alone then them starting out. Then them starting came out. They are a pine shin pity, pay a shin ah. More than don't genius to be the ship of Buzo, whom your man shot Javazo. Namo Dada Bhagavado Arahado Nama Tambo Dada Namo Dada Bhagavado Arahado Nama Tambo Dada Namo Dada Bhagavado Arahado Dhamma Dhammo Dada. Nandu Tinadamya Lo, Minglava, Dini Natal, Nesakune, Dong Lava, Nesanet, Chow yet. No, the ten Tentara. I did it drop people I do a map, no? Big another did go, was no, the middle, to be man. But that Digo are gone to the long less of the other one, no? Bigaraga A 2 R around Mana a D a D Anandra, the Manandra Nandra. Ma na ra Taha Zada Inya Minya Nidaya Uba Nidaya U Re Sada Pesa Zada. I don't know you did in German. Machine people no A do. He do a mean to a beauty. A means or a pin side there come up on no Palade, you did a ya, a pin up Saint Malo, Mayabo. Go a chubin sergeant below, a chimney does a little Mayabo, a pay Yauzidale, he do be. A pagan Rosidale, he do be, we don't understand Rosidale, he do be. To Michilo Mayabo. That we met with a pain side that karma. A meaning Sandy. Tiara, Nina Bono, or Dumiaria, deep inside, count a quadro, what a common side book. Dumia Biora, TV, what was I meet that day? At our palace are Ramana. You know, other Nasana Jones, no, Kuya, Mamabo, Ejide. I mean, Malu Miago, Cha Malu Miago. So was also Google Nija Bogo ye, Segango, Jabi de Kama, Ugu, who are go midday. Minari, Jana, Doja Aramanapo, no? Any Aramana are gone in Uba Nedia, Ajida Mia Pilade. Sierra Nebago, Kugue, Nede, Nengajin, Neyapo. Sierra Nebaga, Song Camiran Joy. The Vangaro, Naga, Pima, Trendon Ishide. Trendons of Midnight for my bono. Neve, Sonsa Bida Kama. Singing in the Adwa Bido, Trendon, Nidan Edu Kore. Piala de Gazwin and the one door. And the ones are Nisi Ken Tepogo Diago, a sweep you widow. The Manale dog or no. A daughter, ma thought of it nearly shide. Daga Piala take up or no. I go piano to Madame Kimma. Who will Aramana and Yama Mambo. Ubani the Dima Boglobi, one in their business and Bishop Barao. Was not he to Kudo, Akudo, a town diary. Kaimalara, a mean jole, Pibare. A jajole, Pibare. Then let a levy tabe. That's what she made a DVD on another. David Sura, a poor past sauna. She be the Tasma, go jade a yago, tatero, strong for Pedora bono. He do Udo Tego, a DVD,
Kudo Tatere. Masala Tadilus and Masala Tadamio, and then Pudo, Shido, Pusajinamio, a Dibia, Tapona, and under the Manada Daza and Yaminia, Lidiaga, Pisse. Through up, Pisse. Through Ramam logo, Ditadia. Say Pipi Sui, Auto Balama. Kudo Pipi, Agudo Pipi. Make Tatelugo, my name is Simon. Then you do another drama, Kudo Leshide, Akudo Leshide, Abiaka Leshide. You know, me, Lydia. You know, Missy, me, Mameli. Nashi Jama Belly. Then you threw a main Javo. We know Purizada, Purizada Zuraga, you know, Kanama Shibida. Being Pesazada, that Pesazada Zura, Kana Yalara. Peboma Moody doesn't he do Moody. The he do call it a town the younger. A name she did a miss Palm a pencil, a name she had been Bama. Ajamo, Luke and a pissy me a town the Luke and a pillar. As a Lulu Bumu Bioso Nitane. Trace and Pimas and Trace and Bumu Bioso Nitane. Pesas I was in Pamela Lumia. And a Lolomia, I was no, Pelame. Damn, my family like I may yard. Washing like I may yard. I was a Bubian Loyara and Jimmy, he do Bubiame. I meant a mere machine in Lumia. Eddie and Mietego was in no Yata Cotatelo, Miana. Could not have located Lumia. Only the Genura. A pony through a Trajan bono, Naga Bima, Ne, de Searoga, Nagaya Chanda. The Gillet Chanda. Nagan, take teacher the Chanda Mo, she did. You know, Tezado Nema Busan, now we way to them Tamale, Buza, Burida, around in the Pachila. Through a season, and Nassilo, they Chanda. Dabi me all my channel upon my channel to love me bamble. Sarah Vaga, tower in the Matuabi, Lithan de Louis at Twitchome. Aramana, Ayo. Any Ayo, a Twitchome, Saga and Jora. Nagabi go Tuani de Siarogo, Kugu de Tegaga, Naga Chanda John, Knafanaja. Tower in the woo, Tuani de Siaroga, tower in the jungle, Kanakana Bureau, Edaga, tower in the jungle, Kanakana jar. Dinit Biomaga, Adivana Mulo, Arago, Zenua. Judemido, incident in there, Yobihara. Kanakana Jaroli, Louis Townsend. Kanakana means sweater. Kanakana giant sweater. And only Ubande there are Jida Mian Pillar. Any Arjida Mia will touch a Jilla on Dibidi. Now we sold all. Chiango, looked at it. Aranavia, Idaga Niawali, Udo Lodine. The Gadiaga, 2 years Sanda Bono, Jean Ninamo, Johnny Jaso. He Duma, Kudos the John Tiatago, and D, but did not tell it. Sanda Naga Kitchena. I send a Dalomero, a deep dibe. I below, Aramana, Tiara Miano. I just do a he do, Kudo, Miran Lobe. Now the young Eddie now the yoga, Kudo Lodine. Kudo Lodine Bono. Our Jara Lules or Taurinda. Taurinda Jarado. Napitine, Sanda, taking Jare, and D, a D. Obino, Lowly Daga, he do. Mini Jani Daga, Aramana. Pimbia Sandaga, a DVD. Turu Kuguadaga, Upa, Nidia. Yamano, Janetaria Babida Barano, Dame Yiji of the Jobiani. Any loot Neo, Bio, the dead chamber, through ye Sandanda. A DVD. He do a meat barred a painting about it. Tiaga Nagapit. Tiaga, Tauridama, Napide. I will look. He do well. Chagelo Lomida. Arane Nagapi Bima, the kitchen of Ubiolo, Nayara, Naga Suraga, Luyan Panseno Jabare.
maya mobile. Tabi met a million hobo. A dead chain. Kama for it. Kama from pure bad chain. Below my druya kanda will be on low. Maya who. So no other nama. Yan will be so at that necessary pido yan water kama. Mayade. Mibaga your computer la. At that necessary beer la. Ludas is your hoyla. I feel Ludas is a hoyla so. Naganda ganga nebio. The hour Jenny low so be yan warned. You need that thing in it, need a jala only. Nyan or eat. Nagaso ain't Lubon and Chabi Ayara. Oh, Tabi may do the any Jaman solo. Yanya gom aya. They do the engine and key treatments of pure need. Jame Bolly, Adane, Matubus, say challenge Eleda. Kana go and the guy penny. Can Sojan Obia, Eddie hang a busy good general like Lechima. John be any then a guy do it. Not or we are. Don't know about Bono. I don't know Uri totally. Nagadu is so ye. Galon is so ye. Young Mishibu. I will look to the chop now on chop done it to look. I will let the dime. A dead check. Without Kamago, pure bad check. Through a canago, below my hands on low. Mayabu. I mamma do narali. Nada Majake. Aramina. Miarago. Majake, swim on hope. It does a sweat. Erane army and debu can sojino. See we she did. We know the boob on home. Let them see we so she did it. I do see we did the kama, Colombian the Gario. Bit of comb and we yo. Then I'll go to Japuma bono. Let them see we they are as well. I see we did the kama. Do the engine at one with do what I don't think it. Tiaga down in the young need. Tiaga Nagapin. Ay mamma di hongi no damn you. The hongi the Naga count jump of your cabu soyin and Naga pitches a shima mohobu aramanabe. Say so that Anida, Mammy, Anida Sega, Asia get it, I don't swear you she. Ada, maybe, Jabi, Nayabi, Sabi, Tomi, me, Madwara, the Chagamo, Aramanaya, and the job. Any Aramana Dima, but 10,000 he do a military. I may go to me, Tibriga, she long be the Kama, who are Chila. Eddie John was in Oko. Are the number of your women? Along of mammas in it. Pido Tuide Ayo, Charlie Ayo, mammas in it. Found a bogo, mammas in it. Who's in another number? John Dwick need a bogo. A jam Maziale, Machito. A found a Mazia, Shibu. A jar upon my mind, a low there, Mazia, Shibu. Tabi met Ma that day. Havana John. Mamma Matine, they were at Gila. They were now like Gila. Here net to it, Aram and Ayam. The Gego are Gide, me at the Kobe. Tabi me, the lawyer to it. The lawyer you get it, a tap, Marbaro, a low, Marbar, Agu, Jaguar. Animal Nakamiara, Coin, no, Yatana. The Amazino, your beat one, name beat one day. That did you tell ma? Piamaga, he do ye, Aramana, a DVD, Ubani di. Yaimobo, Jana Lulasum low, Townsend, say Pissima, my people and Bob Yolo, Mayago. Tabi me, T. Go Jadam, Mina, and Sega Pione. Sego Chichin Piambida, Aramana. Hobby now, Eddie Iron Piamisoran, he do Kudo, Pinade, Agudo, Pinade, Takubuma, Mudide. And Ajo and me Mamane, Pido, Pogo upon Mamane. Eddie Pogo upon Mare do I, Ajo, a child mother de a mine, mother de no? A who's in the Chia on? The Nathan Manga, they would not. He do ye Arana, a DVD, Ubani, a legal, mood David Yolame. They were not, they were not. Colo and I did the middle at them. And another man, another Yamina, Nadia, Burizada, Pesada, Colo Moho.
ခန္ဓာရှိတဲ့သရဝတွေယုံနံရှိတဲ့သရဝတွေကြုံကိုကြုံမဲ့အတွေ့အကြုံတစ်ခုပဲလူဖြစ်ဖြစ်နတ်ဖြစ်ဖြစ်တိရစ္ဆာန်ဖြစ်ဖြစ်ဘယ်သူဖြစ်ဖြစ်ဒါပေမဲ့ဦးဇင်းတို့အပယ်မကြားခြင်းဘူးဆိုတဲ့ပုံကိုယ်တွေတန်ត្រာမလဲခြင်းဘူးဒုက္ခမကြုံခြင်းဘူးဆိုတဲ့ပုံကိုယ်တွေအမြင်မမှားနဲ့အကြမ်းမှားနဲ့ပြီးတော့အိုးကွယ်မှုမမှားစေနဲ့နော်အဲဆိုဦးဇင်းတို့ဒီနေ့စတင်မှာကအာသေဝနလူတွေရဲ့စိတ်ထဲမှာပေါ့နော်တွေးတွေရှိပါတယ်ငါတို့လုပ်ထားတဲ့ကုသိုလ်တွေကဘလောက်ကြံကြံခံနိုင်မှာလဲပြီးတော့ဒီဘဝမှာလုပ်ထားတဲ့ကုသိုလ်တွေရောဒီဘဝမှာယုံကြည်ထားတဲ့ယုံကြည်မှုတွေရောနောက်ထပ်ပါနိုင်သေးလားသူအပြင်ဦးဇင်းတို့ဗမာတွေပေါ့နော်သူတို့ရဲ့တွေးထဲမှာဗုဒ္ဓဘာသာဆိုတဲ့တွေးရှိနေတတ်ပါတယ်တကယ်ကတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဆိုလုံလောက်ပါပြီမှန်ကန်တဲ့အသိရှိပြီးတော့မှန်ကန်တဲ့အတွေးရှိဖို့လုံလောက်တယ်ဒါမဲ့လူတွေကဗုဒ္ဓဘာသာဒီဘဝဖြစ်ထားတယ်နောက်ဘဝတွေမှာလည်းဒီကဗုဒ္ဓဘာသာဖြစ်ချင်ပါတယ်ဘယ်လိုလုပ်ရမလဲမေးကြတယ်သူတို့ကဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်တရားပေါ်မှာဘဝဆိုတာပြောင်းလဲတယ်လို့ထင်ထားပုံရတယ်အဲ့လိုလားဆိုရင်တော့ဘဝတိုင်းတွေဖះပွင့်ပေးနေရမှာကိုမွေးတဲ့ဘဝတိုင်းမှာဖះပွင့်ပေးနေမှာကိုကဗုဒ္ဓဘာသာဖြစ်မှာဟိုဗုဒ္ဓဘာသာဖြစ်မှာတန်ត្រာကလွတ်မလားဗုဒ္ဓဘာသာမဖြစ်ဘဲနဲ့ရောတန်ត្រာကမလွတ်နိုင်ဘူးလားဒါဥစဉ်တို့သိထားဖို့လိုတယ်သူများယူဆတော့မသိဘူးပေါ့နော်ဥစဉ်တို့အရင်ကတော့ဥစဉ်တို့လည်းပဲနည်းနည်းလေးအမြင်ဆောင်ဖူးတယ်ပမာတွေလည်းအရင်ကအမြင်ဆောင်ဖူးတယ်အခုနည်းနည်းအမြင်နည်းနည်းတက်လာပြီးပြောရမှာပေါ့နော်အရင်ကဆလန်ဒါတတ်ထားဆလန်ဒါပါတဲ့မျက်မှန်နဲ့ကြည့်ရတဲ့လူတွေမျက်စိဆွေတယ်ပြောရမှာပေါ့နော်အခုမျက်စိနည်းနည်းတက်ခြင်းလာပြီးပြောရမှာမျက်စိတက်လည်းမရဘူးအသိတက်ဖို့လိုသေးတယ်မျက်စိကဘလောက်ပဲတက်နေတယ်အသိမတက်ရင်မျက်စိကပြန်ပြီးဝေးသွားတယ်နော်ဦးဇင်းတို့လည်းပဲအရင်ကပေါ့နော်နည်းနည်းလေးအဆောင်ရောက်တယ်ပြောရမှာပေါ့အဆောင်ရောက်တယ်ဆိုတာလည်းနဲ့ကင်တာပြောတာမဟုတ်ဘူးဒါပေမဲ့အမြင်မှန်ပေါ့နော်ငါတို့ကဗမာတွေငါတို့ကဗုဒ္ဓဘာသာတွေငါတို့ကပဲမြင့်တယ်သူတို့ကဘာဖြစ်တယ်ညာဖြစ်တယ်သေပြီးနောက်မှာတန်ត្រာမှာစသည်ဖြစ်ပေါ့နော်ကိုယ်တိုင်နဲ့ကြုံခဲ့ဖူးပါတယ်ဒါလည်းပဲ little knowledge make a fool ပေါ့အတွေ့အကြုံရှိမှမရှိတာဝလုံးထဲမှာနေတဲ့ပုံကိုတယောက်ဝလုံးပဲသူဘဝလို့ထင်ပါပဲလေဝလုံးတဲ့ကျဲတဲ့နေရာနေဝလုံးတဲ့ကျဲတဲ့နေရာဘဝပဲအဲကြောင့်ဖခင်ကဘာလို့သိစင်စားသိပင်စားဆိုစကားကိုစကားလုံးပြောထားတာနောက်ပိုင်းမောဆက်တော်ကအရင်ကထင်ခဲ့တဲ့အထင်တွေပေါ့နော်ဘာသာဆိုတဲ့စကားလုံးတကယ်စာလည်းသင်ဖို့တာပဲတတိပေါ့တတိမရှိရင်အဲ့စာရမိနေတတ်တယ်ဗျဣဒံဗုဒ္ဓနာသာသနာဣဒံဗုဒ္ဓနာသာသနာဆိုခဏခဏကြားဖို့လေဣဒံဗုဒ္ဓနာဘာသာနဲ့ဆိုမကြားဘူးဒါပေမဲ့အဲ့ဗုဒ္ဓဘာသာဆိုစလုံးရင်းနဲ့သုံးတယ်နောက်ပိုင်းမှာပေါ့နော်ဦးဇင်းတို့တခြားအကြောင်းတွေတော့တဲ့ခါမှာပေါ့နော်ဘာသာနဲ့အယူဝါဒသို့မဟုတ်ဘာသာနဲ့ practice မတူတဲ့အကြောင်းကိုဦးဇင်းတို့က compare လုပ်ချင်တာသိလာတယ်ဘာသာဆိုတာလူတယောက်ဖန်တီးထားတဲ့မရှိတဲ့အရာတစ်ခုပဲအဲ့ဒါကိုခေတ်စကားနဲ့ပြောဆို religious လို့သူကသုံးတယ်ဒီဒိမကဆရာတောင်တယောက်နဲ့ဦးဇင်းတွေ့တဲ့ခါမှာပေါ့နော်သူကပြောတယ် religious is like opium ဘာသာရေးဆိုတာတဲ့မူရည်စေဝါလိုပဲတဲ့မူရည်စေဝါကသုံးပြီးရင်ရခက်တယ်ဒါမှမဟုတ်မူရည်စေဝါကောင်းတယ်လို့သူကပြောဘူးနော်ဒီတိုင်းပဲဘာသာကိုကိုးကွယ်ပြီးလည်းပဲမှားပြီးမှားတတ်တယ်တဲ့ဒါမဲ့ခက်တာကဘာသာခေါင်းဆောင်တွေကသူတို့ဘယ်တော့မှခေါင်းမခံဘူးအောက်ကလူကိုတွန်းထွက်ပြီးတာအဲ့မှာသူကနေတော့တခါထပ်ပြောတယ် Buddhism is not religious ဗုဒ္ဓဝါဒကတဲ့ဘာသာမဟုတ်ဘူးကိုးကွယ်ဖို့အတွက်ဖန်တီးတာမဟုတ်ဘူးထူးထူးဆန်းဆန်းဘုန်းကြီးကိုပြန်ရှင်းပြတယ်အေးဘုန်းကြီးမလည်းမသိတာပါမှာပေါ့နော်ဗုဒ္ဓဝါဒဗုဒ္ဓခေတ်ကပြောစဗုဒ္ဓဘာသာပေါ့နော်ဗုဒ္ဓဘာသာကိုးကွယ်ဖို့အတွက်ဖန်တီးတာမဟုတ်ဘူးတဲ့သူက philosophy အတွေးခေါ်ပုံမှာမဟုတ်တယ်သူကပြောတာဒါပေမဲ့မဲခင်ရှစ်ပါးကြည့်တဲ့အခါမှာအတွေးခေါ်တဲ့မဟုတ်ဘူး practice ပါတယ် reality ပေါ့နော်လက်တွေ့ဆန်တယ်ဆိုတော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဒါအတွေးခေါ်ပဲလေအတွေးခေါ်ကောင်းတယ်ဆိုတော့ခေါင်းဒီတိုင်းထားလို့မရဘူး
အမြင်နဲ့ပြောင်းရတယ်အကြနဲ့ပြောင်းတယ်အပြော့လည်းပြောင်းရတယ်အလုပ်လည်းပြောင်းရတယ်အဲ့ဒါသက်တည်ပြရတယ်ဘာနဲ့ပြမလဲသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝနဲ့ဒါ reality ပဲလက်တွေ့ပြရတာအဲ့လိုလက်တွေ့ပြတဲ့ခါမှာဘလောက်ပဲတွေးမှန်တယ်ပြောဘလောက်ပဲအသိမှန်တယ်ပြောချွတ်တတ်တယ်အဲ့ဒါကြောင့်ပြန်ထိန်းတယ် control လုပ်တယ်အဲ့ဒါကြတော့သမ္မာဝါယာမသမ္မာတတိသမ္မာသမာဓိ you have to control ကို control လုပ်ရမယ်ဒါပေမဲ့ control လုပ်တဲ့နေမှာရန်လုပ်ခိုင်းတာမဟုတ်ဘူး with mindfulness တတိနဲ့ control လုပ်ခိုင်းတာအဲ့ဆိုရင်လောက်တာတွေပြောတာတွေကမှန်လာတယ်ဘုရားဝါဒမလုံးနဲ့ပြောတာမဟုတ်ဘူးလောက်ပါဒါဆိုရှင်မဒီဒုစရိုက်လုံးမှာလားလောက်ပေါ်အဲ့ဆိုရင်တော့ဒုစရိုက်ဆိုတာဘုရားဝါဒတားတာမဟုတ်ဘူးလေလူကတားတာ it's a crime ဒါမလို့ရဘူး not to kill မဆရဘူးလေ not to steal မခိုးရဘူးလူကိုတိုင်ကမကြိုက်ဘူးလူရဲ့ထင်မှာပေါ့နော်ဖះကတားလို့မဟုတ်ဘူးတော်ဝါတိုင်းမကြိုက်တဲ့အလုပ်ကိုတော်တွေမလုပ်ပါနဲ့ဒါပေမဲ့အမြင်ကျတဲ့ဖះကြတော့ဘယ်တော့မှမတန်းရဘူးဘာဖြစ်လို့လဲ action reaction အဲ့ဒါ hate to ပဲဒါပေမဲ့လူကအာရမဏခေါ်တဲ့အတိုင်းပေါ့နော်မြင်နေကြကြားနေကြဆိုရင်လောက်တတ်တယ်တဲ့ဒါကြောင့်မို့ဦးဇင်းတို့နည်းနည်းအပြင်ပြောင်းသွားတယ်နည်းနည်းမို့တော်တော်များအဲ့ဒီပုဂ္ဂိုလ်ကခရစ်ယာန်နေနော်ဒါကြောင့်မို့ခရစ်ယာန်အစ္စလာမ်ဟိန္ဒူဘယ်သူပဲဖြစ်ဖြစ် knowledge က knowledge ပဲ education ပဲ wisdom ပဲ practice က practice ပဲဒါကြောင့်မို့ဦးဇင်းတို့ကပြောနေမလုံတော့ဘူးလက်တွေ့ပြရမယ်အခုလက်တွေ့ပြတဲ့အခါမှာလောက်လိုက်ပါပြီတဲ့ဘယ်လောက်ခံမှမို့လို့လဲဟုတ်ပြီနော်ဒီဝနလူတွေဖန်တီးတဲ့ပစ္စည်းတောင်မှတချို့ပစ္စည်းတွေကို lifetime အမခံတာရှိတယ်သက်သလုံးသုံးလို့ရတယ်ဒါကံဖန်တီးတာနော်အခုတဲ့လို့ဆိုပြင်ဖို့လိုနေပြီဒီအာသေဝနာစပြင်ရမှာဟုတ်ပြီနော်ဒါဆိုရှင်များစားပြီးတော့မပြင်ခဲ့ဘူးလားပြင်ခဲ့လာတော့ဟုတ်တာပေါ့နော်အဲ့ပြင်တဲ့အခါမှာကိုconfidence ရှိအောင်တတ္တအာကောင်တတိအာကောင်ပေါ့နော်ငါတို့လွတ်တဲ့လူတွေကဘတော်မှရက်မသွားဘူးပဲလို့ဒီနေ့ကစပြီးယုံကြည်ထားလိုက်တော့ဟုတ်ပြီနော်ကြည့်အောင်စကားနဲ့ကိုကြည့်တယ်အာသေဝနာအာဆိုတာကအထက်ထက်တယ်ထက်ထက်လို့ရတယ်အခါအချင်းချင်းအဲ့ဒါအာလို့ခေါ်တယ်သေဝနာဆိုတာကမှီဝဲတာလောက်တာပါပဲမှီဝဲတယ်ဆိုတာအရက်သမားလို့ပေါ့အရက်ကိုမှီဝဲတာများပါပြအရက်ဆွဲတယ်ဖုံးစံပဲသူကဥပမာပေးထားတာကြတော့အာသေဝနာဥပမာပေးတာကနတာနဲ့ဥပမာပေးတယ်နတာတုံးလေးကိုတဲ့ပွားနဲ့တိတ်ထားတယ်တိတ်ထားတာကြာလေဘာဖြစ်လဲအနံ့ဆွဲလေးပဲအဲ့ဒါထုံတယ်လို့သူကတောင်းတယ်ဒီတိုင်းပဲဦးဇင်းတို့ကုသိုလ်လောက်တာများမလားအကုသိုလ်လောက်တာများမလားကုသိုလ်လောက်တာများအကုသိုလ်လောက်တာများရင်အကုသိုလ်လိုက်ကုသိုလ်လိုက်သူကထုံထားတာထုံထားရင်အနံ့ကဆွဲတာပဲဒါကြောင့်မို့ဆွဲတဲ့အနံ့အတိုင်းကံကပြန်ပေါ်လာတာလောဘနဲ့ဆွဲရင်လောဘရုပ်ပေါ်မှာပေါ့ဒေါသနဲ့ဆွဲရင်ဒေါသရုပ်ပေါ်မှာပေါ့လူတိုင်းပဲလေငပိကိုထုတ်ထားရင်ပါနဲ့ထွက်မှာငပိနဲ့မထွက်မှာပေါ့ဒါကောင်းတယ်နဲ့ထွက်လို့ပြောလို့မရဘူးလေဒါကြောင့်ဘာထုံမှာလဲဆိုလိုတာဘာလုံးမှာလဲလောက်တဲ့ပုံမှာတစ်ခါတည်းမလုံးနဲ့အထက်ထက်တော့ဒါဆိုရင်ဒီတော့မကောင်းတာထက်ထက်လုံးမလား up to you ပဲအပယ်ကမလို့ချင်ဘူးဒုက္ခကမလို့ချင်ဘူးဆိုတော့မကောင်းတာထက်ထက်လို့ဘာဖြစ်လို့လဲလူတွေကတရားနဲ့တရားမတူဘူးလေမကောင်းတာလုပ်တဲ့ပုဂ္ဂိုလ်ရှိတယ်ဒါဆိုရှင်များသူတို့မကောင်းတာကိုထက်ထက်လုပ်တာကမကောင်းတာကြုံရင်လုပ်တာမဟုတ်ဘူးဗျာသူတို့ကမကောင်းတာကြုံမယ်ဆိုတာမသိလို့မကောင်းတာကိုကြုံရင်လို့လောကမှာမရှိဘူးမကောင်းတာစားခြင်းလို့ဘယ်သူမှမရှိဘူးမကောင်းတာမြင်ခြင်းလို့တရားမှမရှိဘူးဒါပေမဲ့ကောင်းမဲ့ထင်တာအဲ့ဒါကြောင့်ဦးဇင်းတို့ကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပမှန်ကန်တဲ့အတွေးရှိဖို့လိုတယ်မှန်ကန်တဲ့အသိရှိဖို့လိုတယ်အဲ့ဒီမှန်ကန်တဲ့အတွေးမှန်ကန်တဲ့အသိရှိမှသာမြင်တဲ့အရာတခုအမှန်တိုင်းမြင်တယ်ကြားရကိုအမှန်တိုင်းကြားတာအဲ့ဒါမှဦးဇင်းတို့ action reaction တွေကမှန်တိုင်းလုပ်တာအဲ့ဒါမှဦးဇင်းတို့ဘာဖြစ်လာမလဲဟေတုအဲ့ဒီဟေတုကအာသေဝနာထထလုပ်ဖို့လိုတယ်တခါတည်းနဲ့မရဘူးတခါတည်းနဲ့မရဘူးတချို့ကပြီးတော့မှားရတဲ့အယူကိုမြူခြင်းမဟုတ်ဗျာသန္တရာတစ်ချောင်းလုံးမကြုံခြင်းမဟုတ်မကြုံခြင်းမကြုံလို့ရမှာစန္ဒတစ်ခုတည်းနဲ့မလုံတော့ဘူး
ထပ်ထပ်ဖို့လိုတယ်ဒါကြောင့်မို့အလုပ်ကိုထပ်ထပ်လုပ်ပါဒါဆိုဟေတုကိုအထပ်ထပ်လုပ်ခြင်းဟာအာသေဝနာပဲဟုတ်ပြီနော်ကြည့်အောင်ဗျာသူပါဠိလေးပြီးမှဦးဇင်းဥပမာထပ်ပေးမယ်သူကပုရိမာကုသလဓမ္မပိစိမနံကုသလဓမ္မနံပရမဇောကုသလပုရိမာကုသလဓမ္မရှိရပါပြီမလဲကုသနောက်ကလည်းကုသထပ်ဖြစ်ရမယ်တဲ့အဲ့ဒါမှအာသေဝနာဖြစ်မှာပေါ့ရှိကကုသဖြစ်နောက်ကကုသဖြစ်လို့မရဘူးလေသူကထပ်လောက်တယ်ပြောတာဟုတ်ထပ်လောက်တယ်ဆိုတော့မကောင်းတာလုံးနေလို့တော့မရဘူးဒါကြောင့်တတိချပါကောင်းတဲ့ကျိုးကိုလိုချင်တဲ့အတွေးရှိတဲ့ပုဂ္ဂိုလ်ကကောင်းတာလုံးနေဖို့တော့လိုတယ်ကောင်းတဲ့အကျိုးကိုလိုချင်တာမှန်မှန်ကောင်းတာမလုပ်ဘူးဒါမှကောင်းမဲ့ထင်လို့လုပ်တာမရဘူးကံမှာဆင်ခြင်မရှိဘူးဟုတ်ပြီနော်ကံမှာဆင်ခြင်မရှိဘူးဒါဆိုရင်ဒီကဘယ်လိုလုပ်မလဲသိအောင်လုပ်အရင်သိအောင်လုပ်ရတယ်အဲ့လိုသိအောင်လုပ်ပြီးမှဆိုရင်တမဝါစာစကားပြောတဲ့အခါမှာမှန်လာတယ်ပြီးတော့ဘဝကိုပိတ်ဆက်တယ်ဆိုထုံးတာမရှိဘူးဒါဆိုရှင်ပြားရင်ပြားလောင်းတွေပိတ်ဆက်တာကြတော့ဘယ်လိုလဲကောင်းတာနဲ့လုပ်ခဲ့တာလေမကောင်းတာနဲ့ဘတော်မှအပယ်အချမခံဘူးဟုတ်ပြီနော်ပထမဆုံးကုသလဘာလို့မှလဲထပ်လို့အောင်မယ်ဒါပေမဲ့လေတယ်ဗျဒီအာဒီဝနာလေrecord လုပ်တဲ့နေရာမှာသိကျွမ်းကျင်တာကုသိုလ်ထပ်လုပ်တာဟုတ်ပါပြီခပ်ပေါ်ပေါ်လုပ်တာလားခပ်လေးလုပ်တာလားအဓိပတိပါလားမပါဘူးလားဥပါလိနဲ့ပါလားမပါဘူးလားသူမှတ်တယ်ဗျသူမှတ်တမ်းတင်တဲ့တတိယသူမှရှိတယ်အာဒီဝနာကဒါကြောင့်မို့ငါတို့အကောင်းတာလုပ်ထားတယ်ဆင်ရှိလားမပေးနဲ့ကောင်းတာဘယ်လောက်လုပ်တယ်ဆိုတော့သူသိတယ်အဲ့ဒီသိတဲ့တိုင်းသူကဘယ်သူ့ report လုပ်မလဲဆိုရင်ကံမကို report လုပ်တယ်ပြီးမှဝိပါကအကျိုးပေးတာတတိသုံးကိုတွဲနေလေအာဒေဝနာကံမဝိပါကလူတွေကကံလည်းပြောတယ်အဲ့မှအပေါ်မှာရှိနေတဲ့အာဒေဝနာဘယ်လောက်ထိအဲ့ဒီကံကိုဂရုတစိုက်လုပ်ခဲ့လဲအဲ့ဒီဂရုတစိုက်လုပ်ခဲ့တဲ့ပုံမှာမူတည်ပြီးမှကံမခေါ်တဲ့ကံကအားကောင်းလာတာအဲ့ဒီကံအားကောင်းမှာဝိပါကအကျိုးအားကောင်းတာဘယ်နဲ့ဒါကြောင့်မို့ဦးဇင်းတို့ကအာဒေဝနာလောက်တဲ့ခါမှာပေါ့နော်ရဟန်းတော်မလောက်နဲ့တိတိကျလောက်တဲ့ပုံကိုတယောက်ကြောင့်ပြောမှာပါဦးဇင်းတို့ကံကဘယ်တော့မှသိမသွားဘူးရက်တမသွားဘူးဆိုတာကိုသိအောင်ပြောပြမှာဒါပေမဲ့ရှိတဲ့ပါဠိကိုပြောပြမယ်ပုရိမာကုသလဓမ္မပိစိမနံကုသလနာဓမ္မနံအတွေ့လဲကုသဖြစ်ရမယ်ဆက်တွေ့တာလဲကုသဖြစ်ရမယ်အပြောလဲကုသဖြစ်ရမယ်ဆက်လုပ်တာလဲကုသဖြစ်ရမယ်ပြီးတော့လုပ်တဲ့အလုပ်လဲကုသဖြစ်ရမယ်ဆက်လုပ်တဲ့အလုပ်လဲကုသပဲဖြစ်နေရမယ်အဲ့တော့ဘာဟောအာဒေဝနာကုသထပ်လုပ်တယ်ခေါ်တာဒါပေမဲ့ဦးဇင်းတို့ကလေကုသလုပ်တယ်ဆိုတဲ့စကားရဲ့အောက်မှာအာကုသဖြစ်နေတတ်တယ်မရဘူးအဲ့ဆိုရင်သူပြောင်းသွားတယ်အောက်မှာပြောင်းတယ်အာကုသလရှင်ဗျာဒီတော့ကုသလုံးရင်းနဲ့အာကုသဖြစ်တာလေဘာဖြစ်လို့အာကုသပြောတာလဲအာဒီမှာမှတ်တမ်းတင်တဲ့နေရာမှာအာကုသယောဂီဘယ်တော့မှမတင်ဘူးသူ့မှတ်တမ်းကကုသစစ်စစ်ပဲတင်တာအာကုသစစ်စစ်ပဲတင်တယ်ဒါသူ့ရဲ့လောက်ဒါဆိုရင်ဒီတော့လုံးနေတာတော့ကုသပဲစိတ်ကအာကုသဖြစ်နေရောပဲဒါဆိုရင် तू ကဥပနိတရားပဲကို तू ကလှမ်းပြီးတော့ပို့ပေးတယ်ပါမှတ်လားဥပနိတရားပုရိမာကုသလဓမ္မပိစိမနံအဝိဇ္ဇဓမ္မနံဒါပေမဲ့အာဒေနဝမဟုတ်ဘူးဒါဥပနိတရားဘာဖြစ်လို့ဖြစ်သွားလဲအာရမဏအာယုံကြောင့်လောက်တာတော့ကုသပဲဆိုပါစို့ထိုင်နေတာတရားထိုင်တော့ကုသလောက်တာပဲလေဒါပေမဲ့တွေးမိတဲ့အတွေးကြောင့်ဘာဖြစ်လာလဲအာကုသဖြစ်လာတယ်ဒါပေမဲ့အဲ့ဒါအာဒေဝနာမဟုတ်ဘူးဒီလိုကကုသစက်တက်လုပ်နေလို့ပြောလို့မရဘူးသဘောပေါက်တယ်နော်အဲ့ဆိုရင်အာကုသစက်တက်ဖြစ်သွားတော့ဒါဆိုရင်သိကြတယ်အာဒေဝနာဆိုပါစို့တရားထိုင်တဲ့ပုံကိုတရားထိုင်လိုက်တယ်သူရဲ့စိတ်ထဲမှာပေါ့နော်မသိလိုက်မသိပါသာတွေးနေမိတယ်လောက်တော့ကတော့ကုသပဲနော်စားထိုင်ကစားလည်းကုသပဲရှူတယ်ရှိုက်တယ်ဝင်တယ်ထွက်တယ်ပေါ့နော်ဒါပေမဲ့စိတ်ကလွတ်သွားတယ်စိတ်ကလွတ်တယ်တခြားမဟုတ်ဘူးအာရမဏပဲသူကဓမ္မယုံအလုပ်ကိုအာယုံကဖြောင်းတာနဲ့စိတ်ကပါသွားရောပါသွားတဲ့အခါမှာကုသမတွေးမိဘူးအိမ်ရောက်ရင်လည်းရောက်နေမယ်အဲ့ဆိုရင်ဆိုပါစို့ဗျာ7မိနစ်လောက်ကြာသွားမယ်
7 လောက်ကြာမယ်သူရဲ့အတွေ့က तू မသိဘူးနော်တွေးနေမှ तू မသိဘူးအဲ့တော့ပြောနေတာအဲ့ဆိုဘာပြောလဲအာဟုသလားအာဒီဝနာပဲလောက်တဲ့ဆိုတာကာယကံနဲ့လောက်တာမှမဟုတ်ဘူးလေဝစီကံနဲ့လောက်တာမှမဟုတ်ဘူးလေမနောကံနဲ့လောက်လေအာဒီဝနာပဲအဲ့ဒါကြောင့်ပုရိမအာဟုလဓမ္မပိစိမနာအာဟုလဓမ္မနဲ့ဥပါနေအာဒီဝနာပိစိနာပိစိရောပဲစာတွေးကြတဲ့ကအာဟုသဖြင့်ဆက်တွေးတာလည်းအာဟုသဖြစ်နေပါဒါပေမဲ့ကိုမိုင်းလုံးလိုက်ဟေးဒါမတွေးသင့်ဘူးပြန်ရှူပြန်ရှိုက်ရင်ကုသိုလ်ပြန်ဖြစ်မယ်ကုသိုလ်အကုသိုလ်ဖြစ်တဲ့နေရာမှာ तू မပါဘူးနော်အာဒီဝနာလုံးမလုံးနော်ဥပါနေရတော့လုံးတယ်ဟုတ်ပြီနော်ဘာကြောင့်လုံးတာလဲအာရမဏုပနေတယဥစ္စာဥပါနေရ3ခုသင်ခဲ့တယ်နော်အာရမဏရဲ့အနန္တရရဲ့ပြီးရင်ပက္ကတုပရဲ့မမေ့ပါနဲ့ဒါပေမဲ့အာဒီဝနာမှတ်တမ်းတင်တဲ့နေရာမှာကုသိုလ်အကုသိုလ်တွဲပြီးဘတော်မှမတင်ပါဘူးကုသိုလ်နည်းနည်းဆိုနည်းနည်းပဲတင်မယ်အကုသိုလ်နည်းဆိုအကုသိုလ်နည်းနည်းတင်မယ်ဒါတွေ့လို့ဒါကြောင့်မို့အာဒီဝနာဖြစ်ခြင်းတဲ့ဆိုရင်ကုသိုလ်စက်တိုင်းလုပ်ပေးပါဆိုစကားနဲ့ပြောတာပေါ့နော်ကုသိုလ်စက်တိုင်းဖြစ်အောင်ကြိုးစားပါအကုသိုလ်ဖြစ်လိုက်တော့မလုပ်နဲ့ဒါသူ့လုံးမဟုတ်ဘူးဒါသူမှတ်တမ်းမတင်ဘူးသူမှတ်တမ်းမတင်ထားတဲ့အရာကိုကံကိုသူ report မလုပ်ဘူးအဲကြောင့်ကံပေးတဲ့အခါမှာဥစ္စာတော့ကိုယ်ကကြိုးပေးနေတာဒီကောင်ကကုသိုလ်လုပ်တဲ့သာပြောတာကွာကုသိုလ်လုပ်တယ်ဆိုတဲ့နောက်မှာအကုသိုလ်အများဖြစ်တယ်ဒါကြောင့်ကုသိုလ်ကြိုးမပေးနဲ့ဟောအဲကြောင့်လူဖြစ်နေတယ်လေမကောင်းတဲ့ကြိုးခဏကြုံနေတာလူဖြစ်တဲ့နဲ့ဘာဖြစ်လို့ကောင်းတဲ့ကြိုးမရတာလဲဘဝပေါင်းများစွာငါကုသိုလ်မလုပ်ခဲ့ဘူးလားလုပ်ခဲ့တာပဲဒါမှခပ်ပေါ်လုပ်ခဲ့တဲ့အတွက်အာဒုဏသူမှမတမ်းရှိဘူးဘာကောမရှိဘူးအဲကြောင့်မပေးဘူးဟုတ်ပြီနော်အဲကြောင့်မပေါ်ပါနဲ့အာဒီဝနာကလှုပ်ထားတဲ့အလုပ်တစ်ခုဘယ်တော့မှပြောင်းမသွားအောင်သူထိမ့်ပြီးတယ်ဒါပေမဲ့ကုသိုလ်ဖြစ်နေစေဒါတော့မဖြစ်သင့်ဘူးပေါ့နော်အာကုသိုလ်တော့မဖြစ်သင့်ဘူးဒါပေမဲ့အာကုသိုလ်ဆက်ဖြစ်ကြတယ်အာကုသိုလ်ကဆိုတော့တာသိခဲ့တယ်အာကုသိုလ်ပဲဖြစ်ကုသိုလ်ဖြစ်ခြင်းအကြောင်းမှကြည့်တာအဝိဇ္ဇာနဲ့တဏှာမဟုတ်တဲ့အာကုသိုလ်ကခေါင်းဆောင်ဖြစ်နေတော့အာကုသိုလ်ဆက်ဖြစ်လို့တော့အဝိဇ္ဇာနဲ့တဏှာပြောနေတာ remind ကိုမလုပ်ချကွာဘာဖြစ်လဲချပါချနောင်ခါစေပေါ့လောက်ကြဒါကြောင့်မို့လူတွေကမိုက်ပြင်းမိုင်းရင်ဖြစ်နေတာတခြားကြောင့်မဟုတ်ဘူးမိုက်ကောင်းဆောင်ရှိနေလို့ပြီးတော့နောက်ထပ်တစ်ခုကပုရိမာကရိယာပြကတာအပြကတာဝိပလဲအပြကတာပဲကရိယာလည်းပြကတာပဲဒါပေမဲ့အာဒေဝနာမှတ်တမ်းတင်တဲ့နေရာမှာဝိဘက်ကိုမှတ်တမ်းမတင်ဘူးအဲဒီအောက်မှာဝိပါကပစ္စည်းအကျိုးပေးဖို့လေဒါဆိုရင်အကြောင်းတရားသာအကျိုးပေးတာ哦ဒီမှာအကြောင်းပြီးတော့ကရိယာဒါဆိုကရိယာအကျိုးပေးမှာမို့လို့လားမဟုတ်ဘူးလေနောက်ဘဝအကျိုးပေးဖို့မဟုတ်ဘူးဒါပေမဲ့ဒီဘဝမှာအကျိုးပြန်ပေးတယ်လေယန္တာတွေတရားထိုင်တဲ့အခါမှာကရိယာပဲဖြစ်တာစတဲ့ဖြစ်နေတာကရိယာသိလို့မရဘူးအမြဲတမ်းရှင်းတန်နေရမယ်ကံကုန်တော့သိမှာပေါ့နော်ကရိယာဆိုကိုယ်ပြမဟုတ်ဘူးဒါကြောင့်ဦးဇင်းတို့ကလည်းကရိယာဦးဇင်းတို့တွေကကိုယ်တို့ဟုတ်တယ်အကုသို့ဟုတ်တယ်ဘယ်ဟာကိုမွေးမြူမလဲဒါကိုပုံမူတည်တယ်မကောင်းတာတော့မလုပ်ပါနဲ့ကောင်းတာကိုလုပ်ဖို့ရည်ကြည်ပါတယ်ဒါဆိုရင်တို့ဘသူကိုဥပမာပေးမလဲဆိုတော့ဦးဇင်းတရားပဲပြောရမှာပဲကုသိုလ်ကိုအကြာဆုံးလုပ်တဲ့ပုဂ္ဂိုလ်အဲ့ဒါတော့ဖျားလောက်မရှိတယ်ကုသိုလ်အကြာဆုံးလုပ်တယ်နော်သူ့မှာမှတ်တမ်းရှိပြီးသားဒါဆိုရင်ကုသိုလ်အကြာကြီးလုပ်မယ်ဆိုတော့ကုသိုလ်ဖြစ်ဖို့အကြောင်းတရားမျိုးရှိလို့လားဆိုတော့ရှိတာပေါ့ကုသိုလ်ကဖြစ်ခြင်းလို့ဖြစ်တာမဟုတ်ဘူးအကုသိုလ်ကသာလေဖြစ်မဲ့ကြောင့်သိတယ်မလို့ဘူးဗျာအကုသိုလ်ကလုံးမဲ့လို့သာစဉ်းစားလိုက်အကုသိုလ်ဖြစ်ပြီးသားဘာမှစဉ်းစားစရာမလိုနဲ့အကုသိုလ်ဖြစ်တယ်ဒါကြောင့်အကုသိုလ်ကဥစ္စာလုံးမဲ့လို့စဉ်းစားစရာမလိုဘူးအကုသိုလ်ကဖြစ်နေပြီးသားကုသိုလ်ကိုသာဖြစ်အောင်လုပ်ရတာဒါကြောင့်ကုသိုလ်ဖြစ်ဖို့အတွက်သူ့မှာသတ်မှတ်ချက်ရှိတယ်ဒီယမိတာအကုသိုလ်ကြောင့်တော့ပြောဘူးနော်ကုသိုလ်ကြောင့်လည်းပြောမယ်ဖျားလောက်ဆိုထက်ချင်တော့နိယမိတာတဲ့ကုသိုလ်ဖြစ်ရမယ်လို့ဆုံးဖြတ်ချက်ချထားရမယ်ကုသိုလ်နိယမိတာ
ကုသိုလ်ဖြစ်ရမယ်လို့ဆုံးဖြတ်ချက်ချရမယ်အဲ့ဒါမှကုသိုလ်ထပ်ဖြစ်တော့အာသေဝနာဖြစ်မှာ哦လူတို့တို့မြန်ကုသိုလ်ကိုတွေးကြရလို့တတ်တယ်ကြုံတယ်လို့လုပ်တတ်တယ်မျိုးဖလာတိုင်းလုပ်တတ်တယ်ဒီလိုလုပ်တာကုသိုလ်ပေါ်ကုသိုလ်ထပ်ဆင့်ဖို့မလွယ်ဘူးဟုတ်ပြီနော်ဒါကြောင့်မို့ကုသိုလ်ဖြစ်ရမယ်လို့ဆုံးဖြတ်ချက်ချဘာဖြစ်လို့ဆုံးဖြတ်ချက်ချအကုသိုလ်ဖြစ်တယ်လို့ကုသိုလ်လုပ်မယ်လို့စဉ်းစားတာတော့မှလေရွှေ့တာကုသိုလ်ပဲချင်းလုပ်ကွာမသိခင်လုပ်လို့ရတာပဲဆိုတာမျိုးပေါ့နော်သားသေးတာပဲဖြစ်ဖြစ်သမီးသေးတာပဲဖြစ်ဖြစ်ဇနီးသေးတာပဲဖြစ်ဖြစ်အမေသေးတာပဲဖြစ်ဖြစ်လုံးဝကုသိုလ်အကုန်ရွှေ့တတ်တယ်နော်အမေမရွှေ့တဲ့ပုဂ္ဂိုလ်တရားရှိဘူးတယ်မန္တိကမရွှေ့ဘူးကုသိုလ်ကမရွှေ့ရဘူးအကုသိုလ်သာရွှေ့ရတာသားသေးတာယောက်ျားသေးတာပြန်ရှင်းလာတာမဟုတ်ဘူးအဲ့သိနေတဲ့ပုဂ္ဂိုလ်တွေပေးစရာအကုသိုလ်မရှိရဘူးကုသိုလ်ပဲရှိရမယ်အဲ့ကုသိုလ်ဖြန့်လို့တာဟုတ်ပြီနော်ဒါကြောင့်မို့နိယမိတ်တာကုသိုလ်ဖြန့်လို့ဆုံးဖြတ်ချက်ချတဲ့အဲဆိုရင်ဦးဇင်းတို့ညအိယာဝင်မယ်ဆိုပါစို့ညအိယာဝင်ကြတဲ့ကနေတော့မနေ့ကြရင်ငါဘာလုပ်လဲလူတွေကစဉ်းစားတာကုသိုလ်မစဉ်းစားငါအကုသိုလ်စဉ်းစားတာဒါကြောင့်မို့အကုသိုလ်အကျိုးမြင်မြန်ပေးနေတာအကုသိုလ်ကျိုးပေးတာမြင်တယ်လေကုသိုလ်ကျိုးပေးတာနှေးတယ်လေတကယ်ဆိုကုသိုလ်လည်းကျိုးမြင်မြန်ပေးတဲ့နာပေါ့အဲ့မရဘူးအလုပ်ကိုခန့်ချင်တာပေါ့လူတိုင်းကိုအလုပ်ခန့်ချင်တာပေါ့ဒါပေမဲ့သူကလက်ခံပြရမှာလေလက်ခံပြမယ်ဆိုတော့လူကဘာဖြစ်ရမယ်အဖြစ်ညာဖြစ်ရမယ်မျိုးမျိုးသူကစစ်နေတာလေမင်းကငါ့ကိုလူစိုးထင်လို့ငါ့ကိုစစ်နေတာဆိုမဟုတ်ဘူးလူစိုးထင်လို့စစ်တာမဟုတ်ဘူးလူကောင်းမဖြစ်မှဆိုလို့စစ်နေရတာဒါကြောင့်မို့စစ်လို့မလို့ဆိုရင် CV form ဖြစ်တဲ့ခါမှာပေါ့နော်ပြင်မှုကင်ရှင်ကြောင်းပြီးတော့ပညာတက်ကြောင်းအတွေ့အကြုံဘယ်လောက်ရှိကြောင်းဒါရပြောဖို့လိုသလားဗျာခင်ဗျားကကျုပ်လုပ်ဖို့လာတာပဲမှန်တယ်ငါပစ္စည်းကိုမင်းလောက်ခမှမှန်ပြီမဲ့ငါပစ္စည်းလို့မဖြစ်ဘူးမင်းငါလာခါပြီးမှတန်ပြီးမှအလောက်ခံဖို့ခက်သလားအလုပ်ပြုတ်ဖို့တိတ်လွယ်တယ်ချက်ချင်းပြုတ်လို့ရတယ်ဘာမှ reason ပေးမနေမင်းကဒီနေ့လုပ်ပြုတ်တယ်ဘာဖြစ်လို့လဲဗျာဘာမှဖြစ်မဖြစ်မင်းကပြုတ်တယ်ကွာမကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့ကြိုးပေးတာညင်းတယ်ဒါပေမဲ့ကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့ကြိုးပေးဖို့ကတော်တော်ကြာတယ်အလုပ်ခန့်တာနဲ့ချက်ချင်းလက်ခထုံးမပေးဘူးပညာတတ်တယ်ပြီးတော့ကိုချင်းစာရိတ်တာကောင်းတယ်အလုပ်ကြိုးစားတယ်ဒါတောင်မှတစ်လကြာမှပေးတာဗျာခင်ဗျာကျိုးဒီနေ့လုံးဝင်တယ်လေဗျာဒီနေ့ပေးတယ်ဘယ်ပေးမလဲမင်းဘလောက်ကောင်းတဲ့ဆိုမှကြည့်ချင်သေးတာအဲ့ဒါကြောင့်နောက်လာစက္ကန့်တင်တာဒါကောင်းတာကိုကြည့်ပြီးမှဆက်သွားတာလေအဲ့လိုကောင်းတာကိုပြဖို့တော့ဥစဉ်လို့လေလာတိုင်းသူပြပြရတယ်နေတိုင်းပေါ့နော်ကြိုးစားရတယ်အလုံးမပြုတ်ဘူးအလုံးပြုတ်တာလွယ်လေးရောလွယ်လေးပဲလွယ်လေးအလုံးပြုတ်တာဒါကြောင့်မကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့ကြိုးရတာအသိလွယ်တယ်ကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့ကြိုးရတာခက်တယ်ဗျာဒါကြောင့်သူကဆုံးဖြတ်ချက်ရှိရတယ်အဲ့ဒါမနဲ့အဲ့ရထားတာနဲ့ငါဘာလုပ်မယ်ဆိုစဉ်းစားတာဥစဉ်တော့ဗုဒ္ဓဝါဒကိုယူထားတဲ့ပုံကိုယ်လေးဆိုရင်ပေါ့နော်မနဲ့ရထားတာနဲ့ဆွမ်းတော်ကတ်လေးရှိတယ်ဒါပေမဲ့ဆွမ်းတော်ရမ်းမကတ်နဲ့ပေါ့နော်အယုံမတက်ခင်ကတ်လို့မရဘူးနော်ဒါတော့တတိထားအောင်သူကဗမာတွေကဒါမှကိစ္စတော့မရှိပါဘူးမြို့မှာနေတဲ့ပုံကတော့သူနိုးတဲ့ချိန်ဆိုနေဖေဟာနေလက်စာနဲ့မလက်စာပေါင်းစားမှာလေအဲ့လိုကိစ္စမျိုးအယုံပဲစဉ်းစားကြမလို့တောမှာဆိုရင်စောစောထားတဲ့ပုံကိုတွေပေါ့နော်အယုံကတော့အရေးကြီးတယ်အခုတပေါင်းလားဆိုရင်9 နာရီ7နှစ်တကူဆိုရင်9 နာရီ50ဖြစ်နေပြီ9 နာရီဒီလောက်တော့သိထားရတယ်နော်ခရမ်းစင်ပေါ်မှာအယုံမတက်ခင်တော့သွားမတင်နဲ့ဗျဒါပေမဲ့အချိန်မျိုးတင်လို့ရတာတခုရှိတယ်အဲ့ဒါကတော့ရေပဲရေကတော့ချိန်မျိုးတင်လို့ရတယ်ဘာဖြစ်လို့ရေကိုတင်ရတာဆိုရင်ရေကစိတ်ဖက်ဝင်တယ်ဒါကြောင့်ဦးဇင်းတို့ရေလူပြောတဲ့အခါမှာဦးဇင်းတို့ရှိတာဆွမ်းသင်္ကန်းကြောင်းစိတ်၄ခုပဲရှိတာလေဆွမ်းဆိုတာအဖတ်ရှင်ရဒီဟောဆွမ်းဆိုတော့အရေလည်းပါပါတယ်ဗျဟင်းတော့လေညပြောမယ်လူတွေကဆွမ်းဆိုတာကအဖတ်သင်္ကန်းဆိုတာဝိုးစရာကြောင်းဆိုတာနေစရာဆေးဆိုတာကဘယ်နှရောက်သွားတာလဲလူကြီးတွေးထဲမှာပေါ့နော်ဆေးလို့ပြောရင်အတောင်လေးတွေအရေးထင်တာရေလဲဆေးပဲအဲကြောင့်ရေလူအလုံးကဆေးလူပဲဟုတ်ပြီနော်ဒါဆိုစလို့ကြည့်ခ
ခန္ဓာကိုယ်တစ်ခုအမြဲတမ်းရှင်းသန်နေတာကျမ်းမာနေတာဘာကြောင့်ရေးကြောက်လဲဟုတ်ပြီနော်ဒါဆိုရင်မနေ့ခင်ထားပြီးဆိုတာနဲ့ဟာဖះကိုရေကတ်မယ်ဒီလောက်တော့တွေးပါတချို့ကြတော့အဲ့လိုမဟုတ်ငါနိုးတာနဲ့မေတ္တာပို့မယ်ငါနိုးတာနဲ့ဂုဏ်တော်ပွားမယ်ဘလို့ပဲလောလောဆုံးဖြတ်ချက်ချတာဒါမှအဲ့ခင်နော်အဲ့အနုမဒီနေ့ဂုဏ်တော်ပွားမှာပါလေအဲ့ဒါမျိုးမဟုတ်ဘူးအာသေဝနာဖြစ်ဖို့တော့ပြောနေတာအဲ့ဒါအရေးကြီးတယ်ဟုတ်ပြီနော်ပြီးတော့နံပါတ်2ပရိနာမိတာနံပါတ်2ပရိနာမိတာပရိနာမိတာဆိုတာကိုယ်တို့ဘက်ကိုစိတ်ညွတ်ထားတယ်ဟုတ်စိတ်ညွတ်ထားဟင်းချက်မယ်ဆိုတဲ့ပုံကတော့မှငါစက်တိုင်းချက်မယ်အဲ့ချက်ကိုဘာလေးထက်မယ်စဉ်းစားသေးတာပဲငါယောက်ျားကတော့ဘာလေးစင်ကြိုက်တယ်ဘယ်ရတာဆိုပိုကြိုက်တယ်အဲ့မျိုးစဉ်းစားသလိုပေါ့နော်အခုလည်းဒီတိုင်းပဲမနေ့ကျရင်ဖျားရည်ကတ်မယ်ဟုတ်ပြီနော်စိတ်ကိုညှို့ထားရင်ဖြောင်းကတ်မှာအဲ့ဆိုရင်ဘယ်လိုလုပ်မလဲပထမကဖျားရည်ကတ်ရုံပဲဒုတိယက3ခွက်ကတ်မယ်4ခွက်ကတ်မယ်စသည်ဖြင့်ပေါ့နော်ဒါတွေးတယ်ဟုတ်ပြီ3ခွက်ကတ်မယ်ပေါ့ပြန်တရားတန်းတော့ယရဏ3ပါတော်ပါပြီနန္ဒောနန္ဒ5ပါးဒါထလောက်နေမှာဆိုလို့နော်နန္ဒောနန္ဒ5ပါးလုံးကတူတော့24ပစ္စည်းလုံးလိုက်ပြီးတော့ဖျားမှာရှိတဲ့အကွက်တွေခေါ်တာပေါ့နော်လက္ခဏာတွေ108ခွက်ရှိတယ်ကြည့်လိုက်ရင်ကိုနေဝင်မယ်ကတ်နော်108ခွက်ကြားတယ်ဘယ်လိုလုပ်လို့ပထမကမလုပ်မှလဲမနေ့အဲ့ရထားရေကတ်မယ်နောက်တစ်ခုက3ခွက်ကတ်မယ်ဟုတ်ပြီနော်နောက်တစ်ခုလာမယ်တော့အာဘူဇိတာတဲ့အာဘူဇိတာကုသိုလ်အမြဲနှလုံးသွင်းရမယ်ကုသိုလ်ကိုအမြဲနှလုံးသွင်းအဲ့ဒါတစ်ဖက်ကတ်မှာလားနေတဲ့ကတ်မှာလားနေတဲ့ကတ်မယ်ဆိုမှနှလုံးသွင်းလို့ရမှာပေါ့ဟုတ်ပြီနော်အဲ့ကြောင့်နေတိုင်းကတ်မယ်ဖျားရည်ကတ်မယ်ပြီးတော့3ခွက်ကတ်မယ်နေတိုင်းကတ်မယ်ဟုတ်ပြီနော်နံပါတ်4သမုဒာစာရာသမုဒာစာရာသူကတော့အလေးချင်းဖြစ်ရမယ်ကုသိုလ်ဖြစ်ဖို့အလေးအချင်းအဲ့ဒီအလေးချင်းကဘယ်နေရာသွားကိုယ်အိမ်မှာရှိမှဘုရားကြီးကတ်တာမဟုတ်တော့ဘယ်အိမ်ကိုရောက်ဘယ်နေရာကိုရောက်နေရာမရွေဒေသမရွေဘူးဒါပေမဲ့လူတွေမှာဒီအလေးချင်းကမရှိတတ်ဘူးသူများအိမ်ရောက်ရင်မသိတယ်လို့နေတတ်တယ်သူများအိမ်ရောက်ဘုရားရှိခိုးလို့မရဘူးလားဘာဖြစ်လဲအာနာလိုက်တာဘာအာနာစေတော်တာမလားကုသိုလ်လုပ်တာပဲပုံကြောင်းရတာရတယ်ဟုတ်ပြီရှင်မရေကတ်တာခက်တယ်ကိစ္စမပြီးဘူးဦးဇင်းတို့နေရာပြောင်းမယ်ဟုတ်ပြီနော်ကုံတော်ပွားလို့မရဘူးလားမနေ့ကျရင်ငါဖျားကုံတော်ပွားမယ်ဖျားကုံတော်လို့ရမယ်ဘယ်နှခေါက်ပွားမယ်သက်စိရှင်မသက်စိတော့ဖြစ်နေလို့ပြောတယ်60ကျော်ဘာဖြစ်လဲကုံတော်ပွားတာများထူးဆန်းလို့သက်စိဒီအထက်မှာနေတိုင်းနေရာမရွေဒေသမရွေလေးချက်ဒါနနဲ့ဒီတိုင်းပဲသီလနဲ့ဒီတိုင်းပဲဘာဝနာနဲ့ဒီတိုင်းပဲအခုနှစ်ခုပြောသွားတယ်ဒါနနဲ့ဘာဝနာဟုတ်ပြီနော်လုပ်လို့မရဘူးလားရတာပဲလူချင်းလုပ်လေအာသေဝနာအလေးချင်းပြန်တော့နောက်ဆိုရင်လေ့ကျင့်ဖြင့်ဆိုပါစို့နေတိုင်းမနဲ့လင်းအဲ့ရနိုးတာနဲ့မေတ္တာပို့နေကြလို့တရားပထမတော့အလေးချင်းဖြစ်အောင်လုပ်ရတယ်နောက်ပိုင်းကျတော့နိုးတာနဲ့ပို့ပြီးသားဖြစ်တယ်နိုးတာနဲ့ပို့ပြီးသားဖြစ်တယ်အဲ့ဒါမှဟောအလေးချင်းဓမ္မအာသေဝနာဖြစ်တာအဲ့လိုအာသေဝနာဖြစ်ဖို့ကြည့်အောင်ကုသိုလ်ဖြစ်နေမှာအဲ့ဒါမှပုရိမကုသလဓမ္မပစ္စည်းမနာကုသလဓမ္မနဲ့ဖြစ်မှာ哦ဒါမှမဟုတ်တော့ကျတော့အဲ့လိုမဟုတ်ဘူးရောက်တဲ့နေရာပြက်တာများတယ်
ဘုရားရေကတ်တာမြတ်ပါဆန္ဒမှတ်လို့ဘုရားရှိမှမဟုတ်ဘူးဂုံတော်ပုံပေါ်ပြီးအောင်ပြီးကတ်တယ်လုံတော့တာပါပဲကိုမျက်နှာမသိခင်လေးပေါ့နော်တချို့ကြလည်းလို့မဟုတ်ဘူးဦးဇင်းတို့ဆရာတော်ဆိုရင်နီးနာလေးတွေပေးထားတယ်ဆိုပါစို့မျက်နှာတက်တော့မယ်ဆိုတာနဲ့ဂုံတော်ရွတ်တာမျိုးပေါ့နော်တမောတရဏဂုံရွတ်တာမျိုးဆိုပါစို့ဥပမာရေခွက်ဦးဇင်းတို့ယူလိုက်မယ်မျက်နှာတဲ့ဗုဒ္ဓတရဏဂေသာမိဓမ္မတရဏဂေသာမိသံဃာတရဏဂေသာမိအဲ့မှာမရတဲ့နောက်ထပ်ဆက်ခါလောက်မှမျက်နှာပြောင်းမှာပဲတကယ်တော့ဆက်ခါဆိုရင်လုံလောက်ပြီလေဒုတိယပြီး3ချိန်တတိယပြီး3ချိန်အဲ့ဆိုမျက်နှာကိုပါတင်တာလဲဆိုရင်တရဏဂုံတင်ပြီးသားလူတွေကမျက်နှာကိုပေါင်းတင်တာမပူနဲ့အဲ့ပေါင်းတင်တာသိရင်တင်ပေးပါလိမ့်မယ်အာရှင်မြတ်ကြီးတော့သိရင်တရဏဂုံတင်ပေးပါလိမ့်မယ်သိတဲ့မသားဘလို့လုပ်ပြီးတော့တရဏဂုံပါဘလို့တော့ဆိုမှလေအကောင့်ထဲကနေတော့ဗုဒ္ဓတရဏဂေသာမိဆိုရင်အကုန်ထွက်ပြေးကုန်မှာပေါ့အဲ့ဒါရှင်မြတ်ဘာလို့တင်တာလဲဆိုတခြားမဟုတ်ဘူးအဲ့ဒီအာတုဘနဲ့ဆိုင်ရာပုဂ္ဂိုလ်တွေသူတို့ရဲ့စိတ်ထဲမှာသာသမီဇနီးမယားလို့စွဲနေရင်အကုသိုလ်စိတ်ကရှိနေတဲ့အတွက်အမျှဝေတဲ့ခါမှာကုသိုလ်မရမှာဆိုတော့ဘု து တင်ပေးရဆိုရင်မိသားစုတွေတောကဖြစ်တဲ့ပုဂ္ဂိုလ်တွေကိုတရဏဂုံတင်ပေးတာတနည်းပြောရင်အကုသိုလ်ကိုတရဏဂုံနဲ့ဆေးပစ်တာပြီးမှသီလယူလိုက်တယ်ပြီးမှတရားနာတယ်ပြီးမှမျှဝေတယ်ဆိုကုသိုလ်ကကုသိုလ်ထပ်ဆင့်ပြီးမှမျှဝေတာမျိုးတရဏဂုံတင်းဆိုတော့သူတို့ကတွေးတာအဲ့ဒီတဲ့မသာတင်လို့မရပဲနဲ့အဲ့ဒါနေတိုင်းမျက်နှာပေါ်တရဏဂုံတင်လို့ရတယ်ဘုရားတရဏဂေသာမိဓမ္မတရဏဂေသာမိသံဃာတရဏဂေသာမိဒုတိယပြီးပြောင်းလက်နေမှာပဲဟောဒါပထမဆုံးရည်နေပေါ့နော်ပြီးတော့ဒုတိယတစ်ချိန်ဆိုရင်ဆက်ပြရပါပုံမှာပေါ့လေဘယ်လိုပဲလုပ်ဟုတ်ပြီနော်ဒါတရဏဂုံ3ပါးပထမဒုတိယကတရဏဂုံ3ပါးမှာဦးဇင်းတို့ကဘယ်နှခါလဲပထမတစ်ချိန်လားဒုတိယတစ်ချိန်လားတတိယတစ်ချိန်လားပြီးတော့ဒါနေတိုင်းနေရမရွေးဘာမဆိုဖြစ်တယ်ကုသိုလ်လုပ်လို့မရတဲ့နေရာတော့မရှိဘူးဒါကြောင့်မို့ကုသိုလ်လုပ်ဖို့အတွက်ကာယကံရဲ့ဝစီကံရဲ့မနောကံရဲ့သူပြောပြီးသားဟုတ်ပြီနော်ဒါနနဲ့လောကခက်တဲ့ပုံကိုယ်တွေဘာဝနာနဲ့လုပ်တာရပါတယ်ဂုဏ်တော်ပွားမလားသုံးမဟုတ်တန်တော်ပါရွတ်မလားဘယ်လိုပဲလုပ်ပါကုသိုလ်မြင်တဲ့ပုံဖြစ်ကြည့်ပါတယ်ပြီးတော့ဗုဒ္ဓဝါဒနဲ့ပတ်သက်ပြီးသစ္စာတရားကိုသိကျင်တဲ့ပုဂ္ဂိုလ်တွေဘဝတိုင်းပေါ့နော်မှားယွင်းတဲ့အယူနဲ့ပတ်သက်ပြီးမယူခြင်းဘူးမိစ္ဆာတိမဖြစ်ချင်ပါဘူးဆိုတဲ့ပုဂ္ဂိုလ်တွေတော့မဲ့လောကတရဏဂုံ3ပါးကိုပြန်တော့မယ်တရဏဂုံ3ပါးမမြဲဘဲနဲ့ဘဝမှာလေကုသိုလ်အကုသိုလ်သိမှာမဟုတ်ဘူးအဲ့ဒီကုသိုလ်အကုသိုလ်တတ်နိုင်တဲ့ပုဂ္ဂိုလ်တရားဖြစ်မှာမဟုတ်ဘူးပြီးတော့အဲ့ဒီကုသိုလ်အကုသိုလ်ပြောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့မှာမဟုတ်ဘူးဗုဒ္ဓဝါဒမှာအရေးကြီးဆုံးကတရဏဂုံ3ပါးပဲတရဏဂုံ3ပါးမှာပထမဆုံးတော့အရဟံပေါ့နော်အရဟံဆိုတာကကိလေသာကင်းစင်တော်မူသောမြတ်စွာဘုရားဆိုတော့ငါလည်းကိလေသာကင်းအောင်လုပ်ရမယ်လုပ်ဖို့အတွက်မလုပ်လဲတရားကျင့်ရမယ်တရားကျင့်ဖို့နဲ့နိမန္နမသိဖို့နဲ့တရားနာရမယ်နားတယ်ဆိုတာဟောတဲ့ပုဂ္ဂိုလ်ကြည်တာလေအဲ့ဒါတန်ခါပဲလေအဲ့ဒါတရဏဂုံ3ပါးကိုမြောက်လို့ပါပြီးတော့ဒါနလုပ်တဲ့ခါတိုင်းမှာအာကုသိုလ်ကင်းကျင်တဲ့စိတ်ကိုထက်မွေးပါဒါနလုပ်တာသည်လောဘကင်းဖို့အတွက်သီလဆောက်တည်တာသည်ဒေါသကင်းဖို့အတွက်ဘာဝနာပွားတာသည်မောဟကင်းဖို့အတွက်အဲ့ဒီအတိကိုခဏထပ်ပေးပါအဲ့ဒါအာသိဝနာအဲ့လိုလေ့ကျင့်များလာပြီဆိုရင်ဘဝတွေဘယ်လောက်ခြားဘဝတွေဘယ်လိုပြောင်းဘယ်တော့မှအဲ့ဒီပုဂ္ဂိုလ်ရဲ့အတိအမပြောင်းဘူးတဲ့နော်အခုဦးဇင်းတို့ပြောတော့မယ်ခုနလေးကျင်တဲ့ဘဝဖြတ်တဲ့ပုဂ္ဂိုလ်တယောက်ကြောင့်ဖရာလောင်းပေါ့နော်ဘဝရဲ့လို့ရလာတဲ့အခါမှာကြုံခဲ့တဲ့အရာတွေရှိပါတယ်ဖရာပွင့်တဲ့ကဘာနဲ့ကြုံဖို့လည်းခက်ပါတယ်ဒီဖရာပွင့်ရကဘာပေါ့နော်ဖရာပွင့်ရကဘာဘာဖြစ်လို့ဒါပြောတာဆိုကဘာရအများကြီးနော်ခုဦးဇင်းတို့ကြုံတာကဗတ္တကဘာလို့ခေါ်တယ်ကဘာကသာရကဘာရှိတယ်မန္တကဘာရှိတယ်သာရမန္တကဘာရှိတယ်ဗတ္တကဘာရှိတယ်ပြီးတော့တုံညာကဘာရှိတယ်တုံညာကဘာဆိုတာဖရာမပွင့်ဘူးအခုအရိမက်တရားမြတ်စွာဘုရားပွင့်လိုက်မယ်အဲ့အရိမက်တရားမြတ်စွာပွင့်ပြီးနောက်ထပ်ဖရာမပွင့်ဘူးဦးဇင်းတို့ကဘာတစ်ခုရဲ့တက်တန်းက64ကပ်အန္ဒရကပ်ပေါ့နော်အ
Andraka, Thompson and Liga shit. Koromapia point Liga Mia. Liga Mia. Remedia means of your Pumara, Marga, Gausro, Roger Mars and a cook and channel. Adding Mars and cook a go meet and Nama, a cook Mars of Winakaba, Padakaba, Kore. Padakaba, get one between Kabata Taidi, Yamaguemo. Lulum. Kabata the Yamaguemo. Also in Luri Tema Bono, Fama Boko Yana Hidden. The Boko Shimilation, physical Buddha. Campo Bueno, Pia point physical Buddha Moingo, Pia point physical Buddha Point, Kavanam San. Obina is a gar Buddha. Through this I did to live. And this a horn in a Boko in Hobo. And your number one, pay Sega Buddha. Father being solo Buddha. That being a near Mobile, do that jump to the jump to Dida. I know a go Kaba, a paint Didi, the Yama Poembo, and basic Buddha appointment. Ludatega Yana people. Ludatega basic Buddha Yana women. Doesn't she mean never be Marijaro, Blolomne, Chide. So also, Pimarama, Tora Wada Bimada Blolomne. Are we are at Dabadura, Agamita, Nabon Chide, and Nabon Azoa, are we have. Eddie Awia Bo Yada Boga, and Nazon and Naga Pi. Eddie Naga Yana Pin and the Chile, Yana Chile, Tapuna Mokuna and Sambo. Passanaswing, located Kudo, Shimishi, Dana side. And it was in a Pia point there, Cabane, Jamboa, take Kedelia. Who's in doing it? Other Piadas would not do, ma. And a Pia point Cabane, Jamole, Mlebabu. No? Peter. Such a walla and Nanashi. The Chama Wimbo. Who's it needed Stella? Oh, the chance Stella born, Kiss Stella. As the Chama Shida Bogoya, Marina and Abula, Lombe, or Hona Dimapo. She John now John, Meljon of Mapia, do I will hold it away. Dimapo, Didano. Tammy may, Baby Bioli. Maybe a machine done, and maybe shall go on them, do ball. A machine cannot do it up. Who in Giddy. The man has signed ball, the owl cannot narrow, who in Gidabo. I know this is our net Jomole, Mlebu. De Piapoya Cabane Jumbo, Mlebu. Piapoya Caba, Pibi Mello. Pia point de such our lane Jumbo, Mlebu. Speed up. Oh, Pia ye pointed Townsend, there, dear ma, they doing country. Can go now with another machine do. We know that upon a son, Pia point down a John Lebu. I was in a fairly born, a Joseph lady, a machine. They are all left Yama point, the theta left Yama point, Tijarema, Rolly can come. Luna Pipa, yeah. At that she did looking in a piano, Trivian, at that too long looking in a piano, Trivian boo. I was in a while, Umia de Miabono, Titia, Dama, Wende, Pay yet, Tadana, she needed, was in a while. On a Sana, Dama, she be mellow. They let the money Pina go, Diquiare. Chia Quayare, Chin Quayare. As was look and go with a drama, no? As we take was a look, Pia Point and Johnny there, and Paragaba. Ne Pia Point as Sijawa was in a shitty. So at that, the Dama, the thing that was in a shitty. Can't go like that. Did not can go on, can go move if you only don't shitty. No? Peter Lee. Luboma. Yeah, Luma winner. Lupini, yeah. Can go move your needle to the Lupini, Kanji. Luboma pointed, how the lay never appear be cheap, the more appear be the 13 model, not be my side of piano. You. Luabiana mobile, and some the other. Piana
အထင်ကြီးတဲ့ထဲမှာဆိုရင်နတ်တွေပါတယ်ရောင်ကြီးတော့ထွက်တဲ့ထဲမှာဆိုရင်မြမတွေပါတယ်မြမတွေသူကရောင်ကြီးထွက်တာလေသူ့နာမည်ကိုကြည့်လိုက်အဘတ်တရာတော့အော်ရောင်ဖြတ်ထွက်နေတာလေဖျက်မှထွက်တာမဟုတ်ဘူးအဲဒါလူထဲကလူထဲမှာတောင်မှလူထက်ကလူဖြစ်ပြီးတော့ပြန်လို့လည်းရတယ်ရောင်ကြီးတော့လည်းထွက်တယ်ဆိုတော့သိထင်ကြီးတာပဲပြီးတော့ထင်ကြီးတဲ့တစ်ခုကသီလသမာဓိပညာပေးစုံလုံးလို့တဲ့ဒါကြောင့်မြမတောင်မှထူထောက်တယ်အဲကြောင့်ဗုဒ္ဓကိုတင်စားတဲ့ထင်မှာပေါ့နော်စက္ကတိစက္ကစက္ကိန်တော်တဲ့စစ်ကြဝဠာမင်းတကာတို့တဲ့ပါလွန်တဲ့စစ်ကြဝဠာမင်းတဆူဖြစ်တော်မူတော်တဲ့ပြီးတော့ဒေဝတိဒေဝဒေဝိန်တော်နတ်တကာတို့တဲ့ပါလွန်တဲ့နတ်ဖြစ်တော်မူတော်တဲ့ဗြဟ္မာတိဗြဟ္မာဗြဟ္မိန်တော်တဲ့ဗြဟ္မာတကာတို့တဲ့ဗြဟ္မာဖြစ်တော်မူတော်ဆိုလိုတာကစစ်ကြဝဠာမင်းပစ္စည်းဥစ္စာပြည့်စုံတယ်ဆိုတာဘုရားကိုမှီဘူးနတ်တွေတကူကြည့်တယ်ဆိုတာဘုရားမမှီဘူးဗြဟ္မာတွေကြည်ကျဲတဲ့စိစိရရှိတယ်ဆိုတာဘုရားကိုမမှီဘူးတဲ့ဟုတ်ပြီနော်အဲ့ဒီဘုရားဘယ်ဖြစ်နေလဲလူကိုလည်းလူပဲလေနော်ပြီးတော့နံပါတ်5ဘုရားတွေရဲ့ထုံးစံပေါ့နော်ဘုရားလောင်းတွေလူဖြစ်တော့မယ်ဆိုတဲ့အခါမှာပေါ့နော်မင်းမျိုးပုံနာမျိုးတစ်ခုမှတစ်ခွဲဖြစ်တယ်မင်းသမဟုတ်ပုံနာမင်းဆိုတဲ့ပုဂ္ဂိုလ်ဟာဘယ်ချိန်မှဖြစ်လေရှိတယ်ဆိုတော့တွေ့ရတော့တယ်သက်တူတဲ့ကာလမှာအသက်တူပြီးဆိုရင်ပညာကိုတန်ဖိုးထားဖို့ဥစ္စာကိုတန်ဖိုးထားတာဥစ္စာတန်ဖိုးထားတဲ့ပုဂ္ဂိုလ်ကဥစ္စာရဖို့အတွက်ဘာမှကိစ္စမရှိအဲ့ဒါဒုစရိုက်ကိုကျွလွန်တယ်အဲ့ဒီဒုစရိုက်ကျွလွန်တဲ့ပုဂ္ဂိုလ်ကိုထိမို့စေပါလို့လဲအာနာလို့တယ်အဲ့ကြောင့်တက်တန်းတူတဲ့ကာလဥစဉ်တို့ဘောဓမာဗုဒ္ဓတဆူပဲတက်တန်းတရားမှာပွင့်တယ်အခုနောက်ထပ်လာမယ်တသိအရိမက်ဒီယာပုံနာပဲဗရဂဗမ5ဆိုပွင့်တယ်ကာကုတံကောနာကောကတ္တပဂေါရမအရိမက်ဒီယာကာကုတံကောနာကောကတ္တပပုံနာမျိုးပုံနာလို့ပြောတာ ਨੇ ဟိုလိုဒီလိုထင်တယ်ပုံနာဆိုပညာရှိပြောတာပညာကိုဦးစားပြီးတော့ဘဝဖြတ်တတ်တဲ့ပုံခေါ်တယ်ဟုတ်ပြီနော်ဒါပေမဲ့အခုဂေါတမကြတော့မင်းမျိုးမင်းတွေတဲ့ဘာဖြစ်လို့လဲဆိုတော့လူတိုင်းကဘယင်ကိုတန်ဖိုးထားတဲ့ခေတ်ကိုရောက်ပြီးဆိုရင်တော့ဘယင်ဖြစ်ရတယ်ဒါထုံးစံပေါ့နော်ဒါလည်းဟုတ်တာပဲလေအထင်ကြီးစရာကောင်းတဲ့မိသားစုကမွေးလာပြီးချင်းချန်ကျုပ်ကိုအားထုတ်မှာပိုထင်ကြီးမှာပေါ့ဖျားတာလေမိမဲ့ဖာမဲ့မွေးပြီးတော့ဆင်းရဲတဲ့ဘဝနဲ့တရားချင်းကြည့်မှာပေါ့ကွာစားစရာမှမရှိတာကံကောင်းလို့တရားရသွားတာလေလို့ပြောမှာပေါ့ဒါပေမဲ့ဦးဇင်းတို့ဂေါရမဗုဒ္ဓဖြစ်လာမယ်တေတ္တမင်းသားကြည့်လိုက်ဒီစိဥ္စာနဲ့ပတ်သက်ကြိုက်တာကိုကြည့်သူမွေးရပါရွှေအိုရီလေးလုံးနဲ့လူတွေကပြောကြတယ်သိပ္ပံမြတ်ရှင်ရောအခုခေတ်လူတွေရောပေါ့နော်ဒီတော့ကြည်မတဲ့ရွှေအိုကြီးတွေပေါ်တယ်ဆိုဖြစ်နိုင်ပါမလားအာဒေဝနာတတ်တဲ့ကြည့်လိုက်ဘလောက်လောက်ခဲ့တယ်ဆိုတာဒီတဘွားလေးမှာလောက်တဲ့ပုဂ္ဂိုလ်တော်မှာဆက်သက်စားမကုန်တဲ့ပစ္စည်းကိုရသေးတာပဲတသနာတခြားလောက်တဲ့ကိစ္စဒီလောက်ရတာပါဆန်းနိုင်မှာသူများတော့မသိဘူးကျွန်တော်ယုံနေဗျဒါပေမဲ့အကန်သူကန်လေအာဒေဝနာတတ်တဲ့သူပြန်ပေးတာအဲကြောင့်သူနဲ့ပဲဆိုင်တယ်သူရဲ့မိမဖြစ်တဲ့ပြေတော်ရတော်မှမဆိုင်ဘူးအဖြစ်လို့လေသူအဖြစ်ခံတဲ့အပြည့်တဲ့မှာသူမပါဘူးလေဆိုတော့ဝိသန္တရာဇတ်မှာကြည့်ပါလားပေးလုံးလို့ပြည်သူမကြိုက်တော့အဖြစ်လေအပြန်နေထုတ်ခံရတာပြည်သူကသာမကြိုက်တကယ်သာမကြိုက်ပြောတာပါမကြိုက်တကြိုက်ဆိုတော့ပြောတာပေါ့တကယ်သာမကြိုက်ရင်ပြည်နာရင်ဘရင်ခွာဖို့ပါတယ်သွားမရဘူးဒါသဘောကောင်းလုံးတာနော်သဘောမကောင်းတဲ့ဘင်းဆိုတော့ပြောတတ်ဘူးသဘောကောင်းလုံးလို့တဲ့လှူလုံးလို့တဲ့မရိဒဝိပါဒမဟုတ်ဘူးလေလှူတဲ့တက်မှာဒါပေမဲ့ယောက်ျားတော့မိန်းမပါလိုက်တယ်လေတကယ်ဒါနကိုအာဒေဝနာကံနဲ့ကောင်းခံပြီးလုပ်သွားတာကဘုရားလောက်မို့လို့ရတဲ့စိတ်အများကြီးရောပြီးတော့သူ့ရဲ့အဖေသူ့ရဲ့အမေကြည်လိုက်ပြီးတော့သူ့နဲ့ပတ်သက်တဲ့အမျိုးကြည်လိုက်နေတဲ့ထက်မှာမပါဘူးမြင်မလွန်းတဲ့ထဲကမှစွန့်နိုင်လွန်းတယ်ပေါ့နော်အဲကြောင့်တကယ်ကို impressive ဖြစ်တယ်ထင်ကြီးစရာပေါ့လေဒီတိုင်းပဲ
ခေတ္တမှာနောက်ထပ်ပုံနာလာလိမ့်မယ်ပုံနာဆိုတာကသူတို့ခေတ်မှာဆိုရင်ဘယင်းဆရာပဲဖျားပြိမန်ဆံဃာလေးမှာဘာဖြစ်လို့ဘာမဟုတ်တဲ့ရွာငယ်လေးမြို့ငယ်လေးပေါ့နော်ကုသနာမှာတော့ပြိမန်ဆန်းတာတော့တကယ်ဆိုရင်ရာဇဂိုမှာပြိမန်ဆန်းနေရတယ်ရာဇဂိုဆိုတာမကရတရဲ့မြို့တော်ကြီးဇာရတမင်းရှိတယ်ပြီးတော့ဘုမှာကောသလတိုင်းဆိုတာတကယ်ကိုဒီကျဲတာဝတိမြို့တော်ကြီးပိုင်စံတာလေတပ္ပရဏံအဋ္ဌိတတာဝတိတဲ့မရနိုင်တဲ့ပစ္စည်းဘာမှမရှိဘူးအဲ့လောက်ချမ်းသာတဲ့မျိုးတွေမှာပြိမမဆန်ပဲနဲ့ဘာဖြစ်လို့မျိုးငယ်လေးမှာပြိမဆန်လဲဆိုတော့တစ်ချက်ပါတယ်အဲ့တစ်ချက်ကခုနှစ်ပြည်ထောင်မင်းတွေဖះရဲ့ဓာတ်တော်ကိုလူကြလိမ့်မယ်အဲ့ဒီမင်းတွေကိုဆရာဖြစ်လုပ်ပြီးတော့ခွဲပေးနိုင်ပုံပေါ်ပုံနာဘယင်းဆရာပဲဒေါနာပုံနာဆိုကြောင်းမှာပေါ့နော်ခုနှစ်ပြည်ထောင်မင်းကိုတောင်မှပညာသင်ပေးခဲ့တဲ့ဆရာမို့လို့ဘင်းကိုယ်တိုင်ကပြန်မှန်ရဲ့ဘူးဒါကြောင့်ပုံနာခေတ်ကလည်းကြောက်စရာကောင်းတယ်ဘယ်လိုအာနာရှိတဲ့ပုံကိုဖြစ်ဖြစ်ဆရာဆိုတဲ့ခေါင်းနဲ့ခေတ်ကတော့မတူပေါ့နော်တတန်တရားမှာဆရာဖြစ်တော့မလို့ဦးဇင်းတို့ပြရမလဲမသိဘူးပေါ့နော်မသိဘူးပြောတာမတူဟုတ်ပြီနော်မင်းသမုတ်ပုံနာဖြစ်ရမယ်ပြီးတော့နံပါတ်6မေဇိမဒေတာ6မေဇိမာဒေတာဒါဖျားလောက်တယ်ပြောတာတခြားမှမမွေးဘူးတဲ့ကဘာကြီးရဲ့အလဲတက်တဲ့မေဇိမာဆိုတာအလဲပြောတာဒေတာကနေရကဘာကြီးပြက်ပြီးတဲ့ချိန်မှာပထမဆုံးမြေပြပေါ်လာရင်အဲ့ဒီနေရာပထမဆုံးပေါ်တယ်မြေကဘာပြက်တဲ့အခါမှာနောက်ဆုံးပြက်တဲ့မြေတဲ့အဲ့ဗုဒ္ဓဂါယာအခုလည်းလို့သိပါလိမ့်မယ်ဗျာအဲ့ဘုရားဖြစ်တဲ့နေရာလေးအခုထိအဲ့ရုပ်တုကြီးရှိတယ်ရှေ့ဘက်ကိုလှည့်ပြီးတော့ထိုင်နေတဲ့သူအရင်အာတော့ကလည်းထက်ကဆိုရင်ရွှေသားအစစ်နဲ့လောက်ထားတာဒါပေမဲ့အာနာမဲတဲ့ပုံကိုယ်တွေပေါ်လာတဲ့အခါမှာအဲ့ရွှေတွေကိုဘာလို့ပြည့်လဲမသိဘူးမထင်ရှားတဲ့မင်းတစ်ပါးနေတော့ထပ်ပြီးလှူထားတော့အခုထိအဲ့ဘုရားရှိနေတာအဲ့ဘုရားထိုင်တဲ့နေရာတည်တဲ့ကဘာရဲ့ပထမဆုံးပေါ်တဲ့နေရာကဘာရဲ့နောက်ဆုံးပြတ်တဲ့နေရာကဘာကြီးရဲ့အလဲတက်တယ်အဲ့ဒါမေစီမဒေတာခေါ်တယ်အခုခေတ်ကပြောဆိုတော့အိန္ဒိယနိုင်ငံတွေရောက်သွားတာပေါ့နော်အရင်ခေတ်ကအိန္ဒိယမရှိဘူးဘုရားလည်းတဲ့အိန္ဒိယမရှိဘူးအဲ့တော့တချို့တွေးဦးမယ်ဘုရားအိန္ဒိယနိုင်ငံသားကြီးချင်းချင်းဖက်မဲ့ပြည့်ဆိုခုမှလူတွေကဟုတ်ပြီနော်ဘုရားဖြစ်ဖို့အတွက်ဒေဝနာတတ္တိကိုပြောတော့မှမို့လို့ပေါ့နော်ပထမဆုံးဘုရားဖွင့်ရကပါပြီးတော့ဒီစကြဝဠာအသက်တရားမှာတသိန်းတွင်ဖြစ်ရမယ်လူပုံမှာဖြစ်ရမယ်ပြီးတော့မင်းသမုတ်ပုံနာဖြစ်ရမယ်ပြီးတော့မဇိမဒေတာတခြားဒေတာမှာမဖြစ်ရဘူးတဲ့ဟုတ်ပြီဦးဇင်းတို့ဂေါရမဘုရားလောင်းပါရမီဖြည့်ခဲ့တဲ့ထက်မှာဒေဝနာတတ္တိနဲ့လောက်ခဲ့တဲ့အတွက်သူ့ရဲ့ကံကဘယ်လောက်ထိခိုင်တယ်လဲကုသိုလ်ထပ်ဆင့်တဲ့အတွက်ရလာတဲ့အကျိုးတရားကဘယ်လောက်ထိမြင့်မားတယ်ဆိုဦးဇင်းတို့ကြည့်ဖို့ပြီးတော့လောက်ထတဲ့ကုသိုလ်တွေကရသွားသလားဆိုတာနားလည်ဖို့ပုရိမာကုလနာမပိစိမနံကုသလနာဓမ္မနဲ့အောင်ပြောနေတာနော်အကုသိုလ်မပြောတော့ဘူးကရိယာလည်းဆိုပြောစရာမလိုတော့ကရိယာရဟန္တာကိစ္စဥစ္စာအကုသိုလ်ကြောင့်ပြောနေစရာမလိုတော့ဘူးကုသိုလ်လည်းဒီလိုမျိုးအကျိုးပေးနိုင်တယ်ဆိုရင်အကုသိုလ်လည်းဒီလိုမျိုးအကျိုးပေးမှာပဲတခြားမကြည့်နဲ့ကိုယ်ခန္ဓာကိုပြန်ကြည့်အခုဒီသက်စာမသိသေးဘူးဘုရားတဲ့အသက်ရှိတဲ့လူမျိုးတွေဘုရားတော်မှာလေးသိချင်းတဲ့ဘာလဲပါရမီဖြည့်ပြီးတော့ဘုရားဖြစ်သွားပြီဟုတ်ပြီနော်ဘုရားအနေနဲ့ပေါ့နော်ဘုရားမဖြစ်ခင်ဘုရားဖြစ်ခြင်းနဲ့စိတ်ဒေဝနာပေါ့နော်ဘုရားဖြစ်ခြင်းနဲ့စိတ်ဖြစ်တယ်အဲ့မှာစိတ်တိကံတတ္တသင်္ချေယံတဲ့စိတ်ကူးနဲ့ပေါ့နော်ဘုရားဖြစ်ခြင်းနဲ့တော်မလို့ပေါ့နော်တော်မလို့ဦးဇင်းတို့စိတ်ကူးတော့ခုထိမရှိသေးဘူးသူကဗမာနိုင်ငံမှာထင်ရှားတဲ့ဆရာတော်တွေပါတောင်ပီလာဆရာတော်ဆိုတာသူကနေပြီးတော့ဖျားရဲ့ခြေတော်ရာအထက်ဆက်တော်ရာအောက်ဆက်တော်ရာဆိုတာဘာဖြစ်လို့သိမှာပေါ့နော်အဲ့ဒီဟာကြီးပြောင်းနေတာအခုလိုမျိုးမြင်တာမဟုတ်ဘူးအရင်ကအဲ့အညာဒေသလေတကယ်ကိုတ
တစ်တော်တွေထူထပ်ခဲပုံရပါတယ်ဗမာတွေကတန်ဖိုးထားတာလည်းပါမှာပေါ့နော်အခုဆိုရင်လေမိပြန်ရင်ဖြည့်လို့တိတ်နှမျောတာပဲဗုဒ္ဓဘာသာကိုးကွယ်တဲ့ပုဂ္ဂိုလ်တွေကိုယ့်ရဲ့အသက်ကိုယ့်ရဲ့အစာကိုကောက်ွယ်ပေးနိုင်မဲ့တစ်တော်ကိုမကောက်ွယ်နိုင်ဘူးဗျာအဲ့ဒီခေတ်ကရှားတာမတွေ့ဘူးလေဗျာဘလောက်ချီတော်ရင်နဲ့လည်းမသိဘူးအဲ့ဒါနဲ့ရှာလို့မတွေ့ဘူးတဲ့ဆယ်တော်လက်ရှာလာညအိမ်မက်မဲ့ခွေးတကောင်နေတော့ခွေးမိတ်ပေါ့နော်လမ်းပြတယ်ဆိုတာမျိုးအဲ့ဒါနဲ့မနေ့လင်းတာနဲ့ဟာတွားကြည့်တော့တကယ်ပဲခွေးရပြလမ်းပြတော့အဲ့ဒီခုအထက်ဆက်တော်ရပေါ့နော်အခုတော့ခြေတော်အစ်စ်မရှိတော့ဘူးမရှိတော့ဆိုအောက်မှာငုံထားတာပေါ့နော်အဘောတော့ပုံဖော်ထားတာပေါ့အဲ့ဒီခြေတော်မြင်တော့သိသဘောကျတာပဲလေဆယ်တော်ရခြေနဲ့တာပေါ့နော်ငါတို့နိုင်ငံကိုဖျားတကယ်ရောက်ခဲ့တာပဲရှင်ညိုတဲ့စိတ်ကပေါ်လာတဲ့ခါမှာသူဖျားဖြစ်ခြင်းနဲ့ဆန္ဒအဲ့ဒါနဲ့ဖျားဖြစ်မလားပေါ့သူ့မှာပါလာတဲ့သင်္ကန်းနဲ့ခြေတော်ရကိုအုပ်လိုက်တယ်တဲ့ပြီးတော့ဖျားဖြစ်နိုင်မဖြစ်နိုင်ဒိဋ္ဌံကြည့်တာတဲ့ဂျိုးရယုတ်ကြီးပေါ်လာတယ်အဲ့ဒီသင်္ကန်းရဂျိုးရယုတ်ပေါ်လာတာကျိုးတော်ကြိုးစားကြအောင်မယ်နော်ပမာနိုင်ငံမှာဖျားစုပန်တဲ့ပုံကိုရှိတယ်ဒါမှမဟုတ်တော့စိတ်ကူးကမရှိဘူးနော်စိတ်ကူးကမရှိမှန်တယ်ပြောတာအဲ့လိုစိတ်ကူးမရှိလို့ကိုပုံပေါ်မလာတာအမှန်လည်းမရှိဘူးအခုလည်းမမှန်သေးဘူးတော့လည်းမှန်မှာမဟုတ်စိတ်တည်တဲ့တာတဲ့ချင်းရတယ်ဂေါရမဖျားဖြစ်ခြင်းတဲ့စန္ဒစိတ်ထဲမှာပေါ်တာခုနှစ်သိန်းချီတယ်အာဒေဝနာပေါ့နော်ပျောက်သွားလားလို့မေးတဲ့ပုံကိုယ်တွေကိုပေါ်ပြဖို့အဲ့ဒီအာဒေဝနာကတခြားမဟုတ်ဘူးစိတ်စိတ်တည်တဲ့တတတင်ချီယံစိတ်ကူးနဲ့ဖျားဖြစ်ခြင်းတာခုနှစ်သိန်းကြတယ်တဲ့နန္ဒတင်ချီအသင်ချေဆိုတာကဒီလိုပြောဖို့ရထင်ပါတယ်တုံည140ရှိတယ်တုံညအလုံးမှ140တရနောက်မှာတရနောက်မှာတုံညတစ်လုံးဆိုရင်30ပေါ့နှလုံးဆိုရင်100 3လုံး140ရေးလေမင်းနိုင်ဘူးအဲ့ဒီခြေနေတိကိုသူကလုပ်ခဲ့ရတာဘယ်မှလွယ်မရဘူးဒါပေမဲ့ရခြင်းပါလေအာဒီဝနာအထထတော့ဖျားဖြစ်ခြင်းလားဖျားဖြစ်ခြင်းနဲ့တော့နော်ပထမဆုံးနန္ဒအသင်္ချေတဲ့ပြီးတော့နံပါတ်2သူနန္ဒသင်္ချေပြီးရင်နံပါတ်3ပထဝီအသင်္ချေတဲ့ပထဝီအသင်္ချေနံပါတ်4မန္ဒပြီးတော့နံပါတ်5ဒရဏီနံပါတ်6တာကရနံပါတ်9ပုံဒရီကပေါ့နော်ခုနှစ်တဲ့ချိန်အဲ့ဒါစိတ်ကူးနေဘာလို့ကြတာလဲအာစေဝနာအထက်အဲ့စိတ်ကူးလုံးဝမပြောက်ဘူးအဲ့ဒါဂေါရမဖြစ်တာကဒါမဲ့တမ်းမဖြစ်သေးဘူးနော်ဦးဇင်းတို့တည်ထားတာက4အသိချင်းနဲ့ကဘာတသိမ့်မဲ့တည်တာအဲ့ဒါကတခြားမဟုတ်ဘူးဗျာဒိတ်ရံပြီးတဲ့အချိန်ကနေတော့ဖျားဖြစ်တဲ့အချိန်ထိ4သိချင်းကဘာတသိမ့်ပြောတာဗျာဒိတ်ရတယ်ဆိုတာဒါဝယ်ပေးတာနဲ့တူတူပဲလေကြောင်းတဲတာမပါဘူးကြောင်းတဲတာဆိုရင်လင်းနဲ့တရားတည်တယ်အဲ့ဒီလင်းနဲ့တက်ဖို့အတွက်7နှစ်လောက်ခဲ့တာသူမပြောဘူးလေဦးဇင်းတို့ပထမဆုံး primary secondary high school ဆိုတရားတည်တာလေအခုခေတ်တော့9နှစ်တိုင်စက်တန်းရမှာပေါ့နော် buy one get one free တန်းတိုင်နောက်တန်းတကားရမှာလေ
ထူးထူးဆန်းဆန်းဦးစင်းတော်မှာအသက်ငယ်လဲမလို့ပြောလူတွေတွေ့ပြတာ7နှစ်ဆိုကိုရပြီဘယ်လိုပဲဖြစ်ဖြစ်လေဘွဲရတယ်ဆိုတာအလုပ်လုပ်ခိုင်းတာမဟုတ်ဘူးဘွဲရတာပဲရှိသေးတာအလုပ်လုပ်တယ်လို့ပြောတာမဟုတ်သေးဘူးလေလူတွေဘွဲရတာဘွဲတယူတာပဲရှိတာလေအခုလည်းဒီတိုင်းပဲဖះစီမှာဘွဲရတာပဲရှိတာအလုပ်လုပ်တယ်ပြောတာမဟုတ်ဘူးလေလုပ်ပြီးမအောင်မြင်တဲ့စီးပွားရေးပညာရှင်တယောက်ဖြစ်မှာလေအခုကဘွဲရတဲ့ချိန်ကစပြောတာအခုဘွဲမရသေးဘူးကျောင်းတက်တာပေါ့နော်ဒါ primary ပေါ့စိန်တိတန်တရတဲ့ချိန်ကစိတ်ကူးနဲ့ဖះဖြစ်ချင်တာခုနှစ်တဲ့ချိန်ဘာဖြစ်လို့ဒါပြောနိုင်တာလဲတရားတာပေါ့ဒီအသင်ချိန်ဒီခုနှစ်တဲ့ချိန်ရဲ့ဒီလို့ပြောရမလဲနာနာတဲ့ချိန်မှာပေါ့နော်သူကအမျိုးသမီးဖြစ်တယ်မျိုးသမီးဒါကြောင့်မို့ယောက်ျားကြီးစိုးတဲ့ဝါဒပမာနိုင်ငံမျိုးသမီးတယောက်စန္ဒပြင့်ပြတယ်လို့ဖះဖြစ်လာတယ်ဆိုတာကိုသိဖို့နော်အဲ့ဒီဂေါရမဖះကိုဦးဇင်းတို့ထူအောင်သူမိတာကြည့်မယ်သူမိတာသူကလေးသိရင်နဲ့ကဘာသိမ့်ကိုရှေ့ကိုပြန်သွားတဲ့အခါမှာသူမိတာအဖြစ်ခင်ကာလခွန်ရှိမယ်ပြီးရင်ကိုရှိမယ်16တင်ချေပေါ့ဟုတ်ပြီနော်အဲ့ဒီရှေ့ကိုပြန်ကြည့်တဲ့အခါမှာတဲ့အခုစိတ်ကူးတဲ့ဖះဖြစ်ချင်တယ်ဆိုတဲ့စိတ်ကူးတဲ့လူကတခြားမဟုတ်ဘူးအမျိုးသမီးသူရဲ့အကိုကဒီပင်ကရတဲ့သူကဒီပင်ကရမြတ်စွာဘုရားရှင်မြတ်ဒီပင်ကရကြားဟုတ်တာပေါ့မဆိုင်ဘူးဒီမှာခုနှစ်တည်းအစမှာပွင့်ခဲ့တဲ့ဒီပင်ကရပြောတာလေးသိနေတဲ့ကဘာတည်းကာလမှာပွင့်တဲ့ဒီပင်ကရပြောတာမဟုတ်ဘူးလင်းလို့ပြမယ်နော်ဟုတ်ပြီဒီအမျိုးသမီးရဲ့အကိုကဒီပင်ကရမြတ်စွာဘုရားအကိုသူလေဘုရားကိုတိတ်ချင်ယူတာသူ့ကိုပေါ့နော်သူ့ကိုတိတ်ချစ်တယ်ပြီးတော့သူ့ကိုလည်းသူဖြစ်ချင်တယ်ဒါပေမဲ့အဲ့ဖြစ်ချင်တယ်ဆိုတဲ့ဆန္ဒကချက်ချင်းမသိဘူးဒီပင်ကရမြတ်စွာဘုရားကိုအားချနေတဲ့ဒီပင်ကရမြတ်စွာဘုရားအားချနေတဲ့ယဟန်တစ်ပါးရှိတယ်ဘုရားဆိုတာဒီလိုမျိုးကြည်ကျက်ခမ်းနားတဲ့ဉာဏ်တွေကိုပိုင်ဆိုင်ထားပါလားဒီလိုမျိုးကြည်ကျက်ခမ်းနားတဲ့ဉာဏ်ကိုပိုင်ဆိုင်ဘယ်တော့ကောင်းမလဲသူစိတ်ကူးနေသူပေါ့နော်အဲ့ဒါနဲ့သူကပါရမီဖြည့်မှာပေါ့နော်ဒီသင်ခြင်းမှာအစမှာသင်ခြင်းအစမှာပါရမီဖြည့်မှာပေါ့ငါဘာလို့ကောင်းမလဲဆိုတာမီးပူဇော်ခြင်းတာမီးပူဇော်ခြင်းတာအဲ့ဒါနဲ့အထူးကွာငါညနေကိုပူဇော်ခြင်းတာအဲ့ဆိုတော့သူကစီထွက်ခံတယ်တပိတ်လေးနဲ့ညနေပိုင်းတပိတ်နဲ့အပြင်ထွက်လာတော့လေလူတွေအမြင်မှာဆုံးခံထွက်တယ်လို့ညနာဟုတ်အဲ့ဒါနဲ့ဒီအမျိုးသမီးလေးဘင်းသမီးတော့နော်အဲ့ဆိုတော့ဖေးတူမေးကွာဖះမှာတမေတဲ့နှစ်ယောက်မမွေးဘူးနော်အခုခေါရမဖះလို့ပေါ့နော်သူ့မှာညီရှိတယ်ညီရင်းရှိတယ်ညီမရင်းရှိတယ်ညီရင်းကနန္ဒညီမရင်းကဇန္နဗရကလန်နေဒါပေမဲ့မတူဘူးသူကမာယာဒေဝမွေးတယ်သူ့ညီမကညီနဲ့ညီမကဂေါရမီယာမွေးတယ်ဟုတ်ပြီနော်အခုလည်းဒီတိုင်းပဲဖေးတူတယ်မေးမတူဘူးသူတို့ရဲ့စိတ်ထဲမှာပေါ့နော်ဖြစ်နေတဲ့စိတ်ကိုဘယ်သူမှမသိဘူးရဟန်းရဲ့စိတ်မှာလည်းဖြစ်နေတာဘယ်သူမှမသိဘူးဒီရဟန်းလေးကဆုံးမထွက်တာပေါ့ဒီအမျိုးသမီးတွေတွေ့သွားတယ်ဘင်းသမီးတွေတွေ့တော့ဖုန်းနဲ့တမ်းပင့်တာဘာဖြစ်လို့လဲသူ့ကိုသာသနာတိခါကြမှာလေသူ့တိတ်အားကြတဲ့မျိုးသမီးကိုရှင်မြတ်ဘာလုပ်တာလဲညနေဖဲကြီးကိုဆုံးမထွက်သင့်ပါဘူးဓမ္မလေးရဲ့ဆုံးမထွက်တာမဟုတ်ဘူးစီခံထွက်တာဘာလို့ဖို့လဲ
Piago Anjabi, Pia Pitching say ne, see me Buzo Jinda. See me Buzo Jinezo, Buzo, or Tabi Meshimia, Nonigan Savio, but do see Mamma Lumacamba Nevia. Diosima, Nidan Lucamba, and Lucamba Soro. I was in a Nidan, see one Lucane, we don't need and see me Buzo. And I appear, giving up here and do it up. Oh, yeah. Palo darling, Simi Buzovale Pian. Ah, you a gene Buzorale. And the honey of your apple, no? The video lay a champion Pia pitching loba Pia. I don't know, champion Pia pitching Pia and Libio. She liked it. Didn't she and Libio? Such how thin chin, young. Such how thin chin, another one who only the chin, no? Not that good in such how then she yama, Pian chilling me. Pianam building such how the yama doma. In Pia Pime. Then dim Syria Bear own quad. Champagne Nimado Luba de Pia. That's when Nani Magayo, pitching that home wheel. Who live a champion Pia pitching by the Pia. Ah, they were not Imaria. I don't know Pia Biode. Amuse me, Boan, and Pia Peter the Tonsan, Mushibu, Muda Pita, Mandeli, Tila Parami, so that Pare, Mudmi at Hajani, Muda would like to that day. Jaujari down, Home Pidida, Mima Pompido Miaula, low chili. Get an Tatomabo. Uri Lila G. Jaujar Uri Miari. Amuse me really, who's in the do a thing I would have. That made. Who's in a while, your jazz to a subject, doer. So a beautiful do and Junoma, a bit pita. A mute media of Mohobu to an object. Yet an Lashare do Kama. Hey, Araja to Aja Piaga Uri told the Tama Bono. Toto Ligu Miavare, a Ubridia, who's in Lila Bono, Aja Hajani, Salesana Mivare. Shan Woma, this are about Dira Mohoba. Yamole, this aliva, Tinanga. Tavi me, Pia pitching is on a miaro. Mayma born a piapilo, miago. Papilos or Boare, Pami Pidama, Tilapa, mia pa, dear. So John, you got me kinda, do a time that one money, with me kind, check him at that Bolivia. Pietana Shaban Lomle, Parmi Makiben, did I choose one can. I jump your letter, Mayago. Tame the needle she did, the Rago long. I don't think she may, Nanda think she may. That then she a sample, no, a sama, Lua, to it, the Wabe jar. Munich one at Theodore, Muda Pide. I did take a sabido palmi pillar. Tame say good enough. Okay, I put it in one. Diluri Mamina. I go Eddie Nanda then she a sama. When then, living around, pray when someone is it all. Low down the Pagwala, Lumi, and Cable. The Piabo, long on the Piabo. I mean, Kanaka low road, no? Not had Lame. No one then she was again. No net, Subana. Pia Piaba Loi, Pia Piaba Loilo. Say Guganido, no boy of that. Udenchi. Obino. Get that bar. Is he a couple more? Udenchi piano Yimayama, Tabapona. Samba Pona. You know? So Samba Yadana. Pina one capillo, so Michelle Coco Chikui, you know, with the back canda. Oh, the bear canda. Ma Pani Bada
Pani Bada Chow Paduma Kong Udaba Bada Udaba Bada She Kanda Go Tabazada Kodenchi Kunaga Connection Bomana Hong Go such a Gatis of Chiluyabi. Pramazon Tenchiga, Nanda Denchi. Eri Nanda Denchima Puendaga, dipping a mess of ya. Obino, Pia Pichinda Ga, Naya. Pia got me, the Yaga, Jan. Obino, a Mudmigaro, Pia Pinantim. She de Ru, a Pilole, Tuga, Akuma, Sa, Pikaza. Tabi me Simi Buzo de Hanga, Garia Babi. Me Pia Pico Pima. Let's imagine, such a bench. Yamano, that goes in such a bench. Dimana, that could be. Simi Buzo Kella. Are they were now, but don't matter when you. There be no? Simi Buzoye. Simi Ubaliva. Tibalo boy. Uzoraga. Kara. Badulez, Jan. The handy, non care such a bench. Nanda Tenchi Maronga, Jan Pibido, Deep Bank Meso Piago Ajabi to a Simi Buzo Kedway. Eddie Buzo Kede can. The Yanliga, a cool such a bench, Tabazana Tenchima Avirale. Deep Bank. Yamano, Limbia Notara. Transmit with me a Bayaba. Obino, the Bengara Paya Pit or Simi Buzoke, Simi Krugede, Takama, Simi Ga to a Monyensi to Biole. Monyensi. I think Monyensi or Baliro, I take that up. And then say Lelabo, no? Didata Core. Hey, Monyensi look at it. Musmiga, Lonkere, Sachotenchi, Nana Benchimaronga, being at the middle, the Bengara Paya, Nima. Obino, a cool Tabazala Tenchi, Sachotenchi, Yama, pointed, the Bengara Piaga, the Tenchima Donga, to a Jehan. The Bengara Paya, the pet. A hook, a pillar, Sachotenchima, the Bengara Pinnet, Pillar, Papilo, Simi Buzo fellow. Obino. Simi Buzo, the Monyensi look at it, Mumiga, Papillon, two Mida. What Barobo do this one? No? Eddie do Mida Nanda Atenchi Maronga, Di Bengara, Mesopia, Nimado. A good Di Bengara Mesopia, Killa me, Jandigu, see together. Then you Di Bengara Nesso. Porana Di Bengara. Or another, she don't get a something she don't got, when get Paya. A cook when a piam ho, who when a deeping raga, he may. Do me that yet how band, Piakila. Love she got it. Who did she do me? Hobby now? Yamano, and Olivia. Toto lower away. Toto. Lead engine, oh, that's a top engine, or maybe they will lead engine of that Tateama, no? Not a lead engine about the engine. Lead engine about the Pima, Yadiyame. Tameda, 2 meters in Yadiyabi. How we know that Yadi? We have the wood, such a thing, Babi. After lead engine about the Tateama. Only do Miarabe. How we know? After lead engine Teme. As we know, the Bengramies of here long alley. Tinchit Nusapia, Parabi. Obina, Shimala, Honedinchi. I go. Obina, Dr. Lame,
သေလအသင်ချေနှစ်ပြီးရင်ဘာသာအသင်ချေဘာသာအသင်ချေသုံးပြီးရင်ပသုံးကဇေယအသင်ချေမလီဇေယအသင်ချေလေးကရုစီယအသင်ချေရုစီယဟုတ်ပြီနော်အဲ့ဒါလေးအသင်ချေတဲ့ကဘာတသိန်းကတော့နာမည်ပြောတော့ဘူးအဲ့ဒီလေးအသင်ချေနဲ့ကဘာတသိန်းလက်ထက်အဲ့ဆိုရင်ဒီသီလအသင်ချေစမယ်ဒါမှမဟုတ်လေးအသင်ချေနဲ့ကဘာတသိန်းကြာမှာဟုတ်ပြီနော်အဲ့ဆိုရင်ခုနကဖွင့်တာတပ္ပဇာလာမဟုတ်ဘူးသီလအသင်ချေမှာဒီပင်ကရာဖွင့်တယ်သူဖြစ်မလဲသူမေတာဖြစ်လာမယ်အရင်ဒီပင်ကရာဖရာရဲ့ညီမကအခုသူမေတာရတဲ့ဖြစ်လာတယ်အဲ့ဒီဒီပင်ကရာဖရာလက်ထက်မှာစီမီပူဇော်တဲ့ယဟန်ကအခုဒီပင်ကရာဖရာဖြစ်လာတယ်ကမသေလအသင်ချေမှာအဲ့ဒါမှလေးသိချင်းတဲ့ကဘာသိကြာမှာအဲ့ဒါနဲ့ဖရာနဲ့တွေ့ရပဲမှတ်မိမလဲမှတ်မိတာတော့ကြာပြီလေမှတ်မိအဲ့သူမိတဲ့ရှင်တဲ့စိတ်ထဲမှာဖျားဖြစ်စိတ်လုံးဝမပြောင်းအာဒီဝနာဘယ်လောက်ကြာခဲ့ပြီလဲဆိုရင်16သင်္ချေကြာပါပြီ16သင်္ချေကြာပြီ9သင်္ချေကစိတ်နဲ့9သင်္ချေကနှုတ်နဲ့အခုကိုရောနှုတ်ပါပေါင်းမယ်သူမိတဲ့ရှင်တဲ့မှာတော့ဗျာဒိယမှာဟုတ်ပြီနော်အဲ့ဒီဗျာဒိယပြီးမှ4သင်္ချေနဲ့ကဘာတသိန်းကြာပြီးမှသူကဖျားဖြစ်မှာဟုတ်ပြီနော်ဒါဆိုရင်ခုနကဒီပင်ကရာဖျားမှာယဟန်လီဖျားစုပန်ခဲ့တာကဘယ်လောက်လဲ16သင်္ချေကြာတယ်16သင်္ချေကြာတယ်ပြီးသွားပြီဒီမဲ့သေလသင်္ချေမှာမဖြစ်လာမလဲဒီပင်ကရာဖြစ်လာတယ်စီလူတဲ့သူမိတာကသူမျိုးသမီးကသူမိတာဖြစ်လာတယ်အဲ့ဒီသူမိတာဘယ်သူဖြစ်လာမလဲဆိုတော့နောက်ထပ်4သင်္ချေနဲ့ကဘာတသိန်းကြာပြီးတဲ့နောက်ဖြစ်ခိုင်းမှပြင်မှာဒီနေ့တော့ဖျားပြောင်းပို့ရမှာမပို့လို့မဖြစ်ပါဘူးဟုတ်ပြီနော်ဖျားပြောင်းပို့မယ်ဖျားဖြစ်တာဘာကြောင့်ဖြစ်တာလဲဆိုတော့ထပ်ပြန်ပြင်မယ်ဟုတ်ကဲ့ဖျားပြောင်းပို့ရမှာမပို့လို့မရဘူးဇာတ်ရည်လေးကောင်ပြောတာပေါ့နော်လေးသင်္ချေရယ်ပြီးတော့ကဘာတသိန်းအဲ့လေးသင်္ချေနဲ့ကဘာတသိန်းပြည့်တော့အခုဗတ်တကဘာဆိုတာပေါ်လာတယ်အဒါကဘာအဲ့ဒီဗတ်တကဘာမှာဖျားအလုံး5စုပွင့်မယ်ရှေ့က3စုပွင့်သွားပြီနောက်ပွင့်မှာကဂေါရမအဲ့ဒီဂေါရမဖြစ်လာမယ်ဖျားလောင်းကနောက်ဆုံးသွားကဝိတ္တန္တရာသူသိပြီးတဲ့နောက်တုတိတာရောက်သွားတယ်တုတိတာနေပြီးတော့သေပြီးမေစီမာဒေတာကပိလာဝတ္ထုနေပြီးတော့တတန်ကတရားဟုတ်ပြီနော်တုတိတာနေတော့သေပြီးကပိလာဝတ္ထုနေပြီးတော့မေစီမာဒေတာမှာရှိတယ်ကပိလာဝတ္ထုနေပြီးတော့မှစိုးစမ်းနေတယ်တော့မလီဒနာပြီးတော့မာယာဒေဝီတို့ရနဲ့မာယာဒေဝီကိုအကြောင်းပြုပြီးတော့ကလေးပြန်မွေးလာတယ်မွေးတဲ့အခါမှာနာမည်ပေးတာပေါ့နော်နာမည်ပေးတာကသေဒထာနာမည်ပေးတယ်သူတို့ရွေးချယ်မှုလေးအောစရာပဲတိုက်ဆိုင်တာပေါ့နော်တို့ရနဲ့မာယာဒေဝီရဲ့စိတ်နှလုံးအပြင်ပြည်သူတွေရဲ့လိုအပ်ချက်ကိုပါဖြစ်ပြီလို့ဒါလည်းဟုတ်တာပဲလေဒီမာယာဒေဝီက55နှစ်နဲ့4လရောက်မှကိုယ်ဝင်ရတဲ့ဆိုတော့ဘင်းလောင်းကိုပေါ့နော်တို့နာဘင်းကြီးတည်ပြီးတဲ့အခါမှာဘယ်သူနတ်တက်မလဲပြည်သူတွေကလိုအပ်ချက်ကိုဖြည့်ပေးကြမို့လို့တိတ်တထားတယ်ပမာတွေကတော့တောက်ကြနေမှာမွေးလို့ကြံ့ကြံ့ဖန်တယ်တောက်ကြနေမှာမွေးတာသူတယောက်တည်းမဟုတ်ဘူးလေအာဘောဂါယဆန့်ရွှေကန်နေအာနန္ဒာဘောဂါဘောဓိပင်ကာလို့တာကြီးကြည့်လိုက်လောက်ခဲ့တဲ့အတိုင်းပြန်ရတာဘာဖြစ်လို့သေသေးတာဖြစ်တာလဲရှေ့ကိုပြန်ကြည့်အခု၄သိန်းနဲ့
kabada day shimanga sachot and chi de as sachot and chi asa nanda and chi donga pia ye nima boane Tidata kore monin sigo lubiro piago uzo kankera molo Namabiane Tidata monin si Obino as when they were naga they don't allow me but don't mamma do Pintan lily people old lady I just you know he do ye Aramna edit coolly but him a DVD tabby a DVD tedakama who Mudmili bono, then Chibon, Nesajavare. The Rapia people, then Chibon, Nesene, about the Javare. I look then Chibon Nesene about the Upema bono, a maro do Mudmibe, Namaduya Siga, Piata Pitchine. I pitching Seiko, Yamatua Bene, tat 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 tataloda. Ah, they wanna add a tataloda. Now some papilla. They got a Yampilare. And your pay down, pit on. Good to go, tata, low 90. Maroa, Boaso, a yay, Messiah on Lolo Miabula. Canada, she, this are live on the Lolo Miabula. Paglo Miani Maro. Yanina bought, I mean, lonely Mamburo, Lure, Pido, ye on lonely Bodore. Miam lonum low. Say good about Palo Light. Now like, but don't people. Wama omina bogo shong set up lonely mulo omindwara. They don't mean that lady damnedly. Didn't she Nessenek about the Dendrima? Shall I that Doka Nema Mene? Doka Yaluda, good lonely day, count that logo, Jamasoye, the data of Pilama Mubu. Are they were not the Gego, Chizumiane, Loda Pola Luna Bono, when I jam the no Sabido, the Ludipio de Bono. Borabada, Pimala, Hobu, Borabada, Pimam Hobu, Borabada, and Pibimen, Boda de Piano, Kede Ogo de John Udano, Manapanja, Tabido, Sabido women, Diniaro, Pigate Palmi John, no? Palauja, Doade Suda, Jidua, the Kete Kalama Dama. Pitchiness, Sanda the Kugo, Mudavido, located to it. To get Pila, Dijin, Kuleve, Tabanana, Tweet Johnny Valley. Tila the Mari Pina Ulebe, Tino when she lived pitching the sandali that tell down a degree core. Obina, pitching the sandal lego the good devil tell I, Bamas of Pinay. I met Dibri Mabade, he dually, Sandra she do that day. A Dibri Bade, he duma, Sandra, low 79 day. And it was a located, he do Aramana, a Dibri Upanidia. Eddie Lakune located Ya Aloma, Jok Yamadovane, Tishinida, they were not. Hobino, a terra mamazine, we are Gogamu mamazine. Ubani de Gogamu Mamarane, Sandraga, Chen Tarate, O she dorane. Now, who Gorama, Boda Pinama, Bogorama, then she, Nasana Kavade, Javi Ma, Ayamikera. No, Yade Yade Chinga, Lydia Nakavade, Kalama Yade. No, Pianta so ye, Pibiago, Danny, the Bogo Dioga, a cutie, Bama, Pidida, Ozia, Pajame, Dulu, Indiana Sandane, Commons of Kudu, Local Abe, Ajamo, Kuchinga, Sabido, Loja Kudu, Dango, Sanda, Seda, Uria, women that for a little labor, Tabido, Josaba. Look Tame Pijimane, not Tame Pijimane, Yama Tame Pijimane, pick Bida Vidive. But people that Kuma Mishibu. And people with that will tap pitching a ha, that pitching a little, Yabu. But people down people do a day, at a nason thought that Piame. Adam and Nanya Danyata made read. Or Boba Miazo at the car, Yama, you put the dead thought that but the Mego, Yama Puna and the Bogo Dia people there. Sanda said that we are with Mother collectively labor, Kedu Telema. As a lot of other Amos or the Hedwiga. Our Gona de Kama, Ubani de Archie de Mia Pivido. Boare, Boare, Lota de Gudu, Jamadon, they were not tabi, Jesus, good at being.
ကြကြကိုအားထုတ်တဲ့ခါမှာလည်းပဲသစ္စာလေးပါလိုတဲ့ကိုသိနိုင်ပါလိမ့်မယ်နော်အဲဒါကြောင့်တရားချစ်ခင်တော်စင်များမိမိတို့ဘဝရရှိစဉ်ကာလကစပြီးတော့မိမိတို့ရဲ့စန္ဒအတိုင်းပေါ့နော်ဖြစ်ချင်တဲ့အရာတစ်ခုကိုဖြစ်အောင်လုပ်ပါဒါပေမဲ့တိုက်တွန်းခြင်းပါတယ်လူမဖြစ်ချင်ပါနဲ့တော့နတ်မဖြစ်ချင်ပါနဲ့တော့မြမမဖြစ်ချင်ပါနဲ့တော့အရိယာဖြစ်အောင်ကြကြကိုအားထုတ်နိုင်ကြပါစေအားထုတ်တဲ့တိုင်လည်းပဲသစ္စာလေးပါမြတ်တရားကိုပန်းချမ်းထင်တင်သိမြင်နိုင်ပြီးတော့ဘုရားစာရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေချေတုဗုဒ္ဓသာသနာစီရံတေချေတုဗုဒ္ဓသာသနာစီရံတေချေတုသာဓုသာဓုသာဓုအားလုံးခဏလောက်နော်ပြောစရာလေးရှိလို့ပါပြောစရာဆိုတာတဲ့တိုက်တွန်းစရာပေါ့နော်ယူထားတာတော့သင်္นานနည်းနည်းစိုးတော့ပြီးတော့ပြောဖို့ပါဒါမဲ့သင်္นานနည်းနည်းလေးကြာသွားတယ်ပြောအောင်ပါပေါ့နော်မနေ့ကပြောချင်ပါတယ်မနေ့ဖန်ဆိုတာမသိနိုင်ပါဘူးအဲကြောင့်မို့ဒီနေ့ပြောတယ်တခြားမဟုတ်ပါဘူးဦးဇင်းတို့ဒီသာသနာပြုလုပ်ငန်းလို့ခေါ်မှာပေါ့နော်စကလုံးတော့နည်းနည်းကြီးကျယ်တယ်ပြောရမှာသာသနာပြုလုပ်ငန်းဆိုတာမသိသေးတဲ့ပုံကိုယ်တွေသိအောင်အကျင့်နံသေးတဲ့ပုံကိုယ်တွေကျင့်နံအောင်နိလန်းပြီးတဲ့နေရာပေါ့နော်ဦးဇင်းတို့အစကစိတ်ဝင်နေပြီးတော့အေးစစ်စစ်နေတဲ့ကာလမှာပေါ့နော်တကားတွေရဲ့တိုက်တွန်းမှုကြောင့်မြန်မာနိုင်ငံမှာဦးဇင်းတို့ဒီကြောင်းကြီးတိဆောက်လိုက်တယ်အခုဆိုတော်တော်လေးပြီးသွားပြောအောင်ပါပေါ့နော်အခုဆိုဓမ္မယုံပြီးသွားပြီဓမ္မယုံမှာဦးဇင်းတို့ဒီရွေချက်ကတော့လူ800လောက်တပြိုင်နက်ပေါ့နော်သင်နဲ့တက်လို့ရအောင်ဦးဇင်းတို့လုပ်ပေးထားတာသင်နဲ့ဓမ္မယုံတော့ပြီးသွားပြီပေါ့နော်ဒီရွေချက်တိုင်းဦးဇင်းတို့ကောက်တဲ့ဖွားမှာပေါ့နော်ဦးဇင်းတို့ education ရယ် meditation ရယ်ဆိုနှစ်မျိုး education ကဦးဇင်းတို့အခုလိုမျိုးသင်တန်းတွေပေါ့နော်ရတို့ရှိမယ်ရက်ရှိမယ် meditation ကြတော့ဒီတရားထိုင်တဲ့ပုဂ္ဂိုလ်တွေအတွက်စီစဉ်ပေးမှာပေါ့နော်အဲ့ဒီရွေးချယ်လို့ဆိုတော့ကြောင်းတိဆောက်ထားတာပါအဲ့လိုတိဆောက်တဲ့အခါမှာဒီပါဝင်မှုတွေကတော့မျိုးမျိုးပေါ့နော်ဦးဇင်းတို့ကတော့ဒါညာနာအားနဲ့ပဲဦးဇင်းတို့ပါဝင်နေတဲ့ပုဂ္ဂိုလ်တွေကိုဘုန်းကြီးဖြစ်နေတော့လေအဲ့တခါတွေကကာယအားနဲ့ပါရတဲ့ကိစ္စတခါကျရင်လည်းကဏ္ဍဆရာတော်ပြောသလိုပဲမျက်နှာသိပူကိုကောင်းတာပဲငါတို့ကလှူဒန်းဖြစ်နေတယ်တကယ်ငါတို့ကလှူချင်တဲ့ပုဂ္ဂိုလ်တွေပေးခြင်းနဲ့ကမ်းခြင်းနဲ့ခက်တာကပေးမှကမ်းမှရတဲ့ဘဝတစ်ခုကိုပိုင်ဆိုင်တဲ့ပုံကိုတရားမှာပေးခြင်းကမ်းခြင်းနဲ့ဆိုစိတ်ကိုမနဲ့အောင်ဣထားတယ်ဆိုတဲ့အတိုင်းပေါ့နော်အခုလည်းဒီတိုင်းမျိုးစင်တို့ကျောင်းမှာဒီရေတွေစင်ပြောင်းစင်တို့လောက်ထားတာမှန်ပေမဲ့ရေကပြောတော့အဆင်မပြေဘူးစင်တို့ဒီဝေစီတွင်တူးလိုက်တယ်ပေ390ပေါ့နော်တူးလိုက်တယ်လေးလက်မခွဲရေကတော့တကယ်ကိုထွက်တယ်ပေါ့နော်ဒါပေမဲ့ရေကနည်းနည်းလေးဝါတယ်အဲ့ဒီဝါတဲ့ effect ကဘာဖြစ်လဲဆိုတော့ဦးဇင်းတို့ကျောင်းမှာသင်တန်းတွေလုပ်ခုတယ်ပေါ့နော်ယောဂီတွေအားနာပါတယ်လာတော့ကတော့အင်ဂျီတွေအဖြူလေးတွေပေါ့နော်ပြန်တော့ဝါချင်းချင်းဒါဘာမှလုပ်ပြီးလို့မရဘူးပေါ့နော်ချိုးတာလည်းဒါပဲသုံးတာလည်းဒါပဲဆိုတောက်ရတော့မဟုတ်ဘူးပေါ့နော်ပြီးတော့ဘာဖြစ်လာလဲဆိုဦးဇင်းတို့ကျောင်းလေးမှာပေါ့နော်ဒီပုံထိုင်တွေဦးဇင်းတို့လုပ်ပေးထားတယ်ဖြူခွေပေါ့နော်ဒါပေမဲ့ရေကနည်းနည်းဝါနေတော့ဖြူခွေပါဝါလာတယ်အဲ့ပြဿနာဦးဇင်းတို့ကမဖြစ်စေခြင်းပေါ့နော်ကိုယ်တိုင်လည်းပဲမကြုံခြင်းဘူးလာတဲ့ပုံကိုလည်းမကြုံစေခြင်းဘူးဒါကြောင့်ဦးဇင်းတို့တစ်ခုလုပ်ဖို့စိတ်ကူးထားတာပေါ့အဲ့ဒါလည်းစုံစမ်းကြည့်တယ်ရေသက်လုပ်ဖို့ရေကိုတန့်ပစ်လိုက်မှာတကြောင်လုံးလူ400 500လောက်တစ်ပြိုင်နဲ့သုံးလို့ရတဲ့ထီဦးဇင်းတို့ကလုပ်လို့ရအောင်ပေါ့နော်ဒီ community တစ်ခုမေးကြည့်တော့ရေကိုတန့်တဲ့ထီပစ္စည်းအပြည့်စုံပြီးတဲ့ထီပေါ့နော်390တဲ့ကုန်ကြမယ်ပေါ့လေပြီးတော့ဦးဇင်းတို့ကဒါကစက်ပဲရသေးတာလေထားဖို့နေရာတွေပါရှိသေးတာလေအဲထားဖို့နေရာတွေပါလုံးမဲ့ဆိုတော့ဦးဇင်းတို့သိန်းက200ကျော်လောက်သွားကြမှာပေါ့နော်အခုမှစတော့မပြောအောင်ပေါ့လူ
လူပေါင်းကြဖို့ပြောတာပေါ့လေဘုန်းကြီးဆိုတိုက်တွန်းရတာပေါ့လေဘာကြောင့်တောက်ကိုတိုက်တွန်းတာလဲဆိုခုသိနေတာပဋ္ဌာန်းပါပဋ္ဌာန်းဆိုတာတတ္တိတမျိုးပဲအဲ့တတ္တိကအာကောင်းသလားအရာရာတိုင်းပြီးမြောက်ပါတယ်ပြီးတော့ဒီရေကလည်းဦးဇင်းတို့ပဋ္ဌာန်းရေဖြစ်စေချင်တယ်ပဋ္ဌာန်းကိုအကြောင်းပြုပြီးတော့ရလာတဲ့ရေပေါ့နော်ပြီးတော့ဒီနေ့ကအာသေဝနာတတ္တိဦးဇင်းတို့သိသွားပြီမဲ့လို့ဒီရေကိုသုံးတဲ့လူတွေကတော့အမြဲတမ်းရှင်နေမှာပဲပြီးတော့ရေဆိုတာအမြဲတမ်းရှိနေမှာပဲလေအဲကိုလှူလိုက်တဲ့လူတွေကအာသေဝနာတတ္တိဖြစ်ဖို့ရယ်ပြီးတော့ဘာကိုအကြောင်းပြုလဲဆိုပဋ္ဌာန်းကိုအကြောင်းပြုပြီးလှူတာဖြစ်တဲ့အတွက်ဒီရေကလည်းပဋ္ဌာန်းရေဖြစ်မှာပေါ့နော်အဲ့လိုမျိုးစိတ်ကူးလေးနဲ့တိုက်တွန်းထားပါလူပါဝင်နိုင်ပါဒါမဲ့အခုတော့လူမခံသေးဘူးเนาะ transition တွေကတော်တော်ကိုဆင်မပြေဘူးဦးဇင်းတို့ထာဝရမီးရှင်ကနေတော့9000လွှဲပါတယ်ဆိုတာဆိုတော့စစ်လို့မလွယ်ဘူးတော်တော်ခက်ပါတယ်ဒါဆိုဘာကြောင့်ပြောတာလဲဆိုတော့စင်းလူချင်းတွေစင်းကောက်တော့မှာပေါ့เนาะအခုတည်းကနေပြီးတော့ဒီတော့ဘယ်လောက်လှူမှာပါဆိုစင်းပေးထားပေါ့เนาะပေးထားတဲ့စင်းတဲ့တူးမဲ့ဆိုနေရပါတယ်ဒါပေမဲ့ short လို့တော့မရဘူး short တာတော့မရ short တော့လည်းမခံဘူးတို့တော့လည်းခံမှာပေါ့နော်ဦးစင်းကိုယ်တိုင်လည်းသူ့ပါမှာပါတယောက်တည်းမနိုင်လို့ပေါ့နော်သင်္ကန်းရောင်းပြီးတော့လို့ရတော့ဟုတ်တာကြာပြီပြောနေတော့မျက်နှာပူတော့လို့အခုတော့တော်အပြုံးနေပေါ့နော်ပူတော့ဖုံးတာတော့မလွယ်ဘူးဖုံးရတော့တော်ဆင်းနေပြီသင်ကျင်တဲ့စန္ဒနဲ့စာကိုကြက်တော့သင်ခဲ့ကျောင်းမှာလိုအပ်ချက်တစ်ခုဦးစင်းပြောတာတော်ခဲပါတယ်ဒါမှမပြောလို့လည်းမဖြစ်ဘူးလေကိုလည်းမတတ်နိုင်ဘူးလူတွေမှာအစင်ကိုပါမှာပေါ့နော်ဒါကြောင့်မို့တင်းတဲ့လူတင်းတဲ့သားများအားလုံးပဋ္ဌာန်းရေလူတော်မှာပါဝင်ကြဖို့တိုက်တွန်းခြင်းပါတယ်နိုင်တော့ပေါ့နော်နိုင်တော့ပြောပြီးသားနော်ရှော့လို့တော့မရတော့ဘူးအခုစင်ရင်ကောက်မှာဥစဉ်ကြောင်ညာပေးမယ်ဒီဆက်သွဲလူတန်းရမယ်စင်ရင်ပေါ့နော်အဲ့ဒါလေးဥစဉ်တော့ပေးပြီးမယ်အဲ့ဒါအဲ့စင်တွေကောက်ထားမယ်ပေါ့နော်ဖုန်းနံပါတ်ပါမယ်နာမည်ပါမယ်ပြီးမှဖုန်းဆက်မှာဟုတ်တယ်လေအခုတော့မလုပ်သေးဘူးဘလို့မှဆင်မပြေဘူးတကယ်ပြောတာလူချင်းကလည်းပဲသူလွှဲလိုက်တဲ့လူငွေလေးရမရသူသိချင်သေးတယ်လေဒီကလည်းစစ်လို့မရ9100ဆိုရင်ကိစ္စမရှိဘူးရပြီလို့ပြောပြီးလို့ရတယ်တသိန်းနှစ်သိန်းဆိုရင်သူတို့မဆိုင်နိုင်ဘူးလေဒါကြောင့်မို့လက်မခံသေးဘူးစင်းပဲလက်ခံတယ်ဒီတော့တိတ်တရားလှူရတယ်ဆိုတာမျိုးပေါ့ဒါရပါညနေပူတဲ့သာပြောတော်ဆင်မပြေဘူးပေါ့နော်နောင်လည်းပြောနေအောင်မှာပါပဲနောင်လည်းပြောနေအောင်မှာပါပဲကြောင်းတိဆောက်တယ်ဆိုတော့ပြောတော့မှမပဲတာဗျာဆိုတော့ညံနဲ့တိဆောက်လို့မရဘူးလေဒါကြတော့ကန်နဲ့တိဆောက်ရတာညံနဲ့မဆိုင်ဘူးဒါကြောင့်ကန်ကိုပိုင်တာကတကားတွေညံကိုပိုင်တာကဖုံကြီးနဲ့တကားပေါင်းရင်ကြောင်းတစ်ကြောင်းဖြစ်တယ်လို့အရာဝတ္ထုအလုံးဖြစ်နိုင်ပါတယ်ဦးဇင်းတို့ကတန်ត្រာမှာပေါ့နော်မစင်ရအောင်ကောက်ွယ်ပေးမယ်ပြီးတော့တန်ត្រာမှာနောက်ထပ်ခန္ဓာမရအောင်ဦးဇင်းတို့ကောက်ွယ်ပေးမယ်တကားတွေကလည်းဒီတိုင်းပဲတရားလိုချင်တဲ့ပုံကိုယ်တွေလာတဲ့အခါမှာလွယ်ကူအေးချမ်းနဲ့နေနိုင်ထမ်းနိုင်ပြီးတော့သင်ယူနိုင်အောင်ဝိုင်းဝန်းပြီးတော့ကောက်ွယ်ပေးပါကူညီပေးပါဒါတိုက်တွန်းတာပေါ့နော်ဒီနေ့လည်းပူလာပါပြီကဲဒီတော့ပါပဲနော်စင်ပေးလို့ရပါပြီစင်ပေးတဲ့အခါမှာပေါ့နော်ဖုန်းနံပါတ်လေးပါထည့်ပေးပါနာမည်ရယ်ဖုန်းနံပါတ်ရယ်ပေါ့နော်အဲ့ဒါကြောင့်ဟုတ်ပြီကဲဟုတ်ပြီနော်အားလုံးကြက်မှချမ်းသာကြပါစေဗျာ